chiamano i capo di me, io su già vagiolano su l'opamoci. Iaro vine chi mazi, sei sine chi mazi, ကျေးဇူးရှင်မိဘဆရာသမားတို့အား
ယုသိမြတ်တို့လက်ဆုံးမိုး၍ရှိခိုးပူသောပုမြော်မှန်လျော့ကြော့ကြရသောပူဇဝတ္တမနာမကုသိုလ်ကံစေရနာတတ္တာပညာဝိရိယတို့ကြောင့်မိမိတို့ပွားများအားထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည်သိမြတ်သောမဉ္ဇဉ်တို့ကျေးဇူးပြုသောအဖြစ်နိဗ္ဗာန်သို့မျက်မှောက်ပြုလွယ်နိုင်ရသည်ဖြစ်စေ ဝိရမဏိသိက္ခာပရံသမာတိယာမိ ဩဇာတေနမဟာတေ
သမာနောပိသာသမာနောပိသိက္ခာပရဟံသိက္ခာပရဟံနာသဇာမိနာသဇာမိဣဒံမေပုညံဣဒံမေပုညံသာသဝေခယံသာသဝေခယံဝဟံဟောတုသာသဟောတုဣမံပုညဗာကံဣမံပုညဗာကံသဗ္ဗသတ္တာနံသီမာသီမာသီတရဏီနသာအထေကသမဏဂတံဥဘောဒရဗရမတ္တသီလံသာရုကံကတဝါဓမ္မံအပမာဒီနသမ္ပါဒိဌအာမတိယက်တိသူတော်ရှင်ပေါ့လူမြတ်ဗုဒ္ဓ၏တရားစင်ကိုခြင်းအားဖြင့်တိကျကဏ္ဍဉာဏ်ကြအောင်သိရှိနိုင်ဖို့ကျေးဇူးတော်ရှင်မုခုဆရာတော်ဘုရားကြီးမှပြာစီဓမ္မမှန်ကိုထိုးထွင်းသိရှိနားလည်ကျင့်သုံးနိုင်ကြပါစေရောယေလို့အစဉ်တနာခြင်းဖြင့်ရေးသားမှကြာသင်ပြဆုံးမတော်ခဲ့ပါလေထိုးတန်ရာမလူချောင်းတရားကိုဆရာတော်ဦးတမိတ်ရာနှင့်တရားဝတ်တည်နာတော်များမခွဲပြောက်စီဖို့ပကုံးပြောင်းတာဝန်ယူထိမ့်သိမ့်ကြပါတော့တန်ခါတော်အရှင်မြတ်တို့နီမင်္ဂလာတိုက်ဆရာတော်ဘုရားကြီးကျေးဇူးတော်များကိုဥထိတ်ထား၍မဟုတ်ဆရာတော်ဘုရားကြီးဤခန္ဓာဖြစ်စဉ်တရားဝါဒများကိုယုတိလီမြတ်စွာခန္ဓာများဆိုင်ပူဇော်ကြပါစွာသူတော်ကောင်းတို့
ယောဂီများအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်စွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစေဘဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ရှင်နေသာသနာတော်နှစ်2560ပြည့်နှစ်ကောဇာတက္ကရီ1389ခုကဆုံလဇန်3ရက်ခရစ်နှစ်2018ခုနှစ်လေးလပိုင်း28ရက်နေ့ညကျေးဇူးတော်ရှင်အက္ကမပဏိတမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနရန်ကုန်တိုင်းအလုံးမြို့နယ်စောရံပိုင်းတောင်ရက်ွက်ငူဝါလံဘုံဝိပဿနာအဖွဲ့ွက်အမှတ်148မှာအောင်မြေဓမ္မိကာရုံကျောင်းတိုက်တော်ကြီးဝင်းတွင်၌ရန်ကုန်တိုင်းသစ္စာမဏိပရိဒအသိဉာဏ်နှင့်တကားဓမ္မမိတ်ဆွေပေါင်းသူတော်ကောင်းတို့မှစုပေါင်းဆင်ရင်ကျင့်ပပြုလုပ်အပ်သောဒုတိယကျင်းနေလုံပိတရားစခန်းပွဲတတိယရက်၌စခန်းဝင်တရားနာကြောရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေ။နားရအတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကုဒုက္ခကိုလက်ဆန့်သိမ့်အောင်ချစ်ချမ်းကြိုးကုပ်ဝါများအားထုတ်နိုင်ကြပါစေလို့ရှင်းဦးစွာမေတ္တာပို့သပေးလိုက်ပါတယ်နော်။သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံဤကျေးဇူးရှင်များဖြစ်ကြသောဖရာယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကွအမိဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆတ်သောအဖြစ်၎င်းဦးစင်းဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမယ်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်ကဲအလုံးဒီနေ့တနေ့တာကမ္မထန်တရားပွားများအားထုတ်ကြရတာအဆင်ပြေရဲ့လားပြပြပါလားပြလို့ပြရတော့တို့တက်မှုအဓိကကကိုယ့်ကိုယ်ကိုသုံးသပ်နိုင်ဖို့အရေးကြီးဆုံးပါပဲဦးဇင်းတို့အနေနဲ့မြတ်စွာဘုရားရဲ့တပည့်သားသာဝကအနေနဲ့တတ္တဝါတွေကိုပြန်လည်ပြီးကျေးဇူးဆတ်တဲ့နေရာမှာမြတ်စွာဘုရားစီလည်းသူချွေချွေရမယ့်တတ္တဝါတွေကိုနီလံပေးပြီးတော့ကဲတင်တာကိုပိုင်ဉာဏ်ကိုပိုင်အသိကိုပိုင်တရားကိုပိုင်ဆုံးဖြတ်ချက်နော်ရနိုင်ဖို့အတွက်တူဒီသောသားလေးဖြစ်တဲ့ရာဟုလာအရှင်မြတ်ကိုတောင်းမမဲ့ဖို့တရားကိုရော့အင့်လို့ပြေးလို့ရသလားမရပါဘူးခင်ဗျာပြေးရောပြေးခဲ့သလားမပြေးပါဘူးခင်ဗျာကိုနှစ်သားကလေးကဒီလိုနေဒီလိုထိုင်ဒီလိုသွားဒီလိုလာဒီလိုပြောဒီလိုဆိုဒီစိတ်မျိုးထားဒါမလုံးနဲ့ဒါလုံးဆိုပြီးတော့လမ်းညွန်ခဲ့တဲ့အတိုင်းအမျိုးကောင်းသားပြီးပြီရဟုလားအရှင်မြတ်ကလည်းဘုရားရှင်ရဲ့အဆုံးအမစကားတစ်ခုရရင်မြေဝယ်မကြနားထောင်နေတခါမြတ်ဆုံးကံသွားရင်းနဲ့အဆုံးမရတော့ဒီလိုအနိုင်မဲ့အတုမရှိရှင်တော်ဗုဒ္ဓမြတ်စွာဘုရားထံကမျက်မှောက်အဆုံးမကိုဒီလိုမျက်ဝါးထင်ထင်ရတဲ့ပုဂ္ဂိုလ်ဘာကိစ္စဆုံးခံနေဦးမလဲဆိုပြီးတော့ဆုံးခံတော့မထွက်ဘဲနဲ့တော့တရားအထုတ်လိုက်တဲ့အခါမျိုးတွေရှိတယ်အဲ့တော့ဦးဇင်းတို့တော်ကောင်းတို့ဦးဇင်းတို့ကပြန်ပြီးပြေးပို့တဲ့နေရာမှာလဲတကယ်တော့တော်ကောင်းတို့ရဲ့လမ်းစဉ်ကိုလည်းတတော်ကောင်းတို့ကိုယ်တိုင်ရွေးရမှာဖြစ်သလိုတတော်ကောင်းတို့ခရီးကိုလည်းတတော်ကောင်းတို့ပဲသိရမယ်။နောက်ကိုယ်ဘလောက်ခရီးပေါန့်နေပြီဆိုတာလည်းကိုယ်တိုင်ပဲဆုံးဖြတ်ချက်ချနိုင်ရမယ်။ဓမ္မသာလျင်ဦးဇင်းတို့ကတတော်ကောင်းတို့ကိုအမှန်တကယ်ပံ့ပိုးပေးရရောက်မှာ။နော်။အစရစီမေးနေရတယ်ဆိုရင်မဟုတ်တော့ဘူး။အဲ့တော့ဒီနေ့ကြည့်ရအောင်။ဝိပဿနာရှုတယ်ဆိုတာဘယ်မှာရှုတာလဲ။ခန္ဓာမှာရှုတာ။
ဘယ်ခန္ဓာလဲကိုယ်ခန္ဓာကိုယ်ခန္ဓာလို့ပဲဒါပြောကြရမှာပဲသူများခန္ဓာတော့ပြောလို့မရဘူးတော့ရှုလို့လည်းမရဘူးညတော့ကဲအားလုံးခန္ဓာ၅ပါးကိုပြောကြည့်အောင်ခန္ဓာ၅ပါးပါလေလေကောင်းပြီလူပဲခန္ဓာပဲသဘောရှိတယ်ဟုတ်ပြီပြည့်ပြည့်စုံစုံပြောရအောင်ထောက်ပြန်တတ်သောသဘောအစုဖြစ်ပြမှုပြန်ပြောထောက်ပြန်တတ်သောသဘောအစုဖြစ်ပြမှုဝေဒနာခန္ဓာကသံစားတတ်သောသဘောအစုဖြစ်ပြမှုတိညာခန္ဓာမတ္တာတတ်သောသဘောအစုဖြစ်ပြမှုသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာသဘောအစုဖြစ်ပြမှုဟုတ်ပြီဒါတွေဘာလို့တင်ထားရသလဲပထမအဦးဆုံးတော်တော်ဝိပဿနာရှုတော့မယ်ဆိုရင်တမ္မသနာတမ္မသနာကစပါဝိပဿနာဉာဏ်မှာတမ္မသနာဆိုတာသုံးသပ်ဘာလို့တာလဲသုံးသပ်သုံးသပ်ဆိုတာသူတို့ဘာကိုသုံးသပ်ရမှာလားကိုယ်ခန္ဓာကိုသုံးသပ်အဲ့တော့ခန္ဓာလို့ပြောတာကအစုဝေးအစုဝေးမှာအစု၅စုရှိနေတယ်လို့ကိုယ်ခန္ဓာကိုသိရမယ်ပထမတစ်ချက်အဲ့တော့အစု၅စုအဲ့ဒီ၅စုဟာသူကထင်ထင်ရှားရှားနဲ့သူတော်ကောင်းတို့တန်တန်မှာအမှန်တကယ်ရှိနေတဲ့အရှိတရားအစုဝေး၅စုရုပ်စုဝေးတစ်ခုဝေဒနာအစုဝေးတစ်ခုပညာအစုဝေးတစ်ခုသင်္ခါရအစုဝေးတစ်ခုဝိညာဉ်အစုဝေးတစ်ခုဟုတ်ပြီနော်အဲ့ဒီအစုဝေးတွေကအတွင်းအဇတအပြင်ပဟိတနော်အတွင်းအပြင်အကျံအနုအယုတ်အမြတ်အဝေးအနိဟောအတိတ်အနာဂတ်ပစ္စုပန်ဆက်တပါသောအပိုင်းခြားတွေနဲ့စုဝေးလို့ရလို့ဒါတွေကအကုန်လုံးခန္ဓာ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 လို့ပြောတာဟုတ်ကဲ့ခုတော်ကောင်းတို့ယုတ်မှလဲဝေသောယုတ်ဤသောယုတ်မရှိဘူးလားကျန်သောယုတ်နူသောယုတ်မရှိဘူးလားယုတ်သောယုတ်မြတ်သောယုတ်မရှိဘူးလားအေးအဲ့လိုအသီးသီးယုတ်နဲ့ပတ်သက်တဲ့အပိုင်းခြားတွေအတိတ်ကယုတ်ပစ္စုပန်ယုတ်အနာဂတ်ယုတ်အတိတ်ကငရွယ်စဉ်ကယုတ်ရင်းလေးတွေအခုချိန်ခုခေတ်ကာလဆိုတော့ဓာတ်ပုံလေးပြန်ကြည့်เนาะသိတာနေတယ်เนาะအခုယုတ်နောက်အနာဂတ်ဖြစ်လက်တန်းယုတ်เนาะဒီယုတ်ကြီးတိုင်းနောက်အနာဂတ်မှာမရှိဘူးဆိုတော့ခင်ဗျားတို့ကျတို့အားလုံးရိပ်မိပြီသားမှန်ပါဗျာ။အိုလာတော့အိုယုတ်နာလာတော့နာယုတ်မဖြစ်ဘူးလားဖြစ်ပါပါဖြစ်တော့အဲ့ဒီယုတ်အစုဝေးနော်အဲ့ဒီယုတ်အစုဝေးမှာစုဝေးလို့ရတဲ့ယုတ်တရားကြီးသည်သူ့ရဲ့သဘောအမှန်ကပါတယ်လို့မှန်ပါဟုတ်ပြန်တဲ့သဘောအဲ့တော့ဦးဇင်းတို့တော်အောင်တော့ဝိပဿနာရှုဝဲပုဂ္ဂိုလ်ကယုတ်ကိုကြည့်ရင်မတွေ့ရဘူးဟုတ်ပါဟုတ်ပြန်တာတွေ့ရမှာမတွေ့ရမလဲဟုတ်ပြန်တာတွေ့မှာယုတ်ကိုသိတယ်လို့ဟုတ်ပြီနော်ကိုယ်ပိုင်ဉာဏ်နဲ့အော်ဖောက်ပြန်တဲ့သဘောဟာဒါပဲလို့ဆုံးဖြတ်ချက်ချနိုင်မှာယုတ်ကိုမြင်တယ်တော့ဒိဋ္ဌဓမ္မောပတ္တဓမ္မောဝိရိဒဓမ္မောပရိယောဂလဓမ္မောတိဏ္ဍဝိသိကေသောဝိကရကတံကတောဝေသာရိစ္ဆသပတ္တောအပရပစ္စယောသတ္ထုသာသနိဒါတရားမြင်သွားတဲ့ပုဂ္ဂိုလ်တယောက်ရဲ့ကိုယ်အင်္ဂါတွေဒိဋ္ဌဓမ္မောကိုယ်တိုင်မြင်လိုက်ရမှာဒီတရားကိုထောက်ပြန်တယ်ဆိုတာဒါပါလားအခုတော့လို့လေဦးဇင်းတို့ကတော့စာသင်တယ်လို့သင်နေကြတော့ဟာပူတယ်အေးတယ်လှုပ်တယ်ငြိမ်တယ်ရားတယ်မရဘူးအဲ့ဒါဘာဖြစ်နေတာလဲထောက်ပြန်နေတာအခုဝင်လေထွက်လေဘာဖြစ်နေလဲထောက်ပြန်နေတာလေလေးရှူလိုက်တယ်ထောက်ပြန်တာပဲလေလေးထုတ်လိုက်တယ်ဒါမို့ဒီနေ့ဝိပဿနာဉာဏ်နဲ့တွဲပြီးတော့ရှူရအောင်ဝင်လေလေးသိတယ်မရှိတာသိတယ်ထွက်နေစီမသွားနဲ့ဟုတ်ဝင်လေသိတယ်မရှိတာဖြစ်ဆိုတော့မရှိတာသိလိုက်ခြင်းအဖြစ်သူသည်ခိုင်ခန့်တည်တံ့ခြင်းမရှိတဲ့သဘောပါလားဩတခအဲ့ဒီဝင်လေလေးတွေရက်တန့်ထားလို့ရလားမရဘူးအဲ့ဒီဝင်လေဟာဝင်ပြီးတာနဲ့သူဘာဖြစ်တော့ပြပြီးပြပြီးတော့နောက်ထွက်လေပြန်အစားမထိုးဘူးလားထိုးတယ်အဲ့ဒီထွက်တဲ့ထွက်လေကရောမြဲသလားမမြဲပါဘူးခိုင်းသလားမခိုင်းပါဘူးအဲ့တော့နာတိပြားလေးပါစပြီးဝင်ကြတဲ့စဝင်ခဲ့ရရင်လှုပ်ခတ်သွားပြီဆိုခဲ့ရင်သူကနဘူနေပြတ်သွားပြီနဘူနေပြတ်တာဟိုတာမမြဲဘူးပြောတာပဲအဲ့ဒီမမြဲတာဟိုပဲဖောက်ပြန်တယ်ပြောတာပဲဖောက်ပြန်နေလို့ဒီလေနှကောင်းနဲ့ဝင်လို့ရတာဖောက်ပြန်နေလို့ဒီလေနှကောင်းနဲ့ကိုဝင်လို့ရတာမဖောက်ပြန်ရင်ဝင်လို့မရဘူးသူ့နေရာမှာသူ
เนาะอสังขัยเนี่ยตีเมี้ยนี่ဝင်รู้ยามล่ะยายไอ้4สว่าบาเตยาจิโตยุทธยาจิเออ4โหชูเน่โตดีกันขณะโกยี่อ่ะแลดียุทธยาจิโหละขันท่าได้ป้องสุท่าได้เตยาจิเออไอ้ป้องสุท่าได้เตยามาตัวเราก้องตัวอ่ะ4เล้ชูไล่ดิถ้าผ่องเปลี่ยนตัวอ่ะไอ้ผ่องเปลี่ยนหมู่เลยอ่ะแหละอซ้องจ้ะรอเป็ดซี้ตัวอ่ะผ่องเปลี่ยนหมู่เยเป็ดซี้หมู่เยติจำมาเนาะผ่องเปลี่ยนน่ะเราเนี่ยติ้นติ่งนี่ล่ะมะหู้ผ่องเปลี่ยนปี้ยินมาဖြစ်တော့ญัสสิตัมมาตนะตัมมาตนะခုခင်ဗျားတို့ညံကလေးထည့်ပေးလိုက်တာကရိုးရိုးလေးရှူနေတော့ရှူတယ်မရှိဘူးထုတ်တယ်မရှိဘူးဟောရိုးရိုးလေးဝင်လေးမရှိဘူးထွက်လေးမရှိဘူးတင်ပေးထားတယ်တော့လေးရှူတာဘာဖြစ်တာဘောက်ပြန်တာမရှိတော့ဘူးဆိုတော့ရက်စီးသွားတယ်ဒေချာလို့ဒေချာလို့လေးရှူတာကပြန်ထုတ်လိုက်တာကပြန်ထုတ်တာမဟုတ်ဘူးမရှိတော့တာကနော်လေရှူတာကမရှိတော့တာကလေထုတ်လိုက်တာကဟောက်ပြန်တာသဘောပါလားသူ့တဘာဝသူ့တဘာဝပူလာတယ်ဘာဖြစ်တာဟောက်ပြန်တာအဲ့တော့မှပူတဲ့သဘောလေးရှိမရှိကြည့်တော့မရှိတော့ဘူးရှိရတယ်မလားမရှိရတယ်မလားဒါဖော်မြူလာသို့တော့ပရဒီကက်နော်လက်တွေ့ကြကြကိုပိုင်ညာနဲ့ဆုံးဖြတ်ချက်ချနိုင်မှုလို့သိတယ်ဟင်ပူမှုသဘောကိုပူတယ်လို့သိလိုက်ရင်ဒါဘာဖြစ်တာဖောက်ပြန်လာတာအဲ့တော့ဒါဖောက်ပြန်လာရင်ဖောက်ပြန်လာပြီဖောက်ပြန်လာပြီဖောက်ပြန်လာပြီလို့သိတယ်ဟဲ့ဖောက်ပြန်မန်းကိုကိုယ်ပိုင်ညာနဲ့ကိုယ်တိုင်မြင်ရသိတယ်ဆိုတာကဝိညာဉ်သိမြင်တယ်ဆိုတာကပညာသိဝိညာဉ်နဲ့ပညာမတူဘူးတော့ပညာလွှမ်းမိုးလာမှပညာဆိုတာဝိဇ္ဇာဝိဇ္ဇာဓာတ်တည်းအားကောင်းလာမှအဝိဇ္ဇာပြေပြေပါပါတော့ရှင်းလိုက်အဲ့ဒါကြောင့်ဦးဇင်းတို့တော်ကောင်းတို့ကဒီဝိပဿနာဉာဏ်မှာရှင်းဥစွာအရှိတဘောကိုအရှိတိုင်းသိသိတော့ယုတ်ကဖောက်ပြန်ပြသမျှကိုဖောက်ပြန်နေရင်ရှင်းဥစွာဖောက်ပြန်နေတာပဲလို့သိနေရဟုတ်လားဖောက်ပြန်နေတာလည်းပဲလို့သိပြီးတော့မှနောက်ပါဦးမြန်မှာပျက်စီးတာကိုမြန်မှာအခုဒီနေ့ဟောနေတဲ့တရားတိုင်းပြန်ကြည့်ပါဖောက်ပြန်တာမြင်ပြီးမှရစီတာမြင်ရတာဟုတ်ဒီနေ့တို့ရှုလိုက်ကြတဲ့ဒီနေ့ကိုဝယ်လေသိတယ်မရှိတာသိတယ်ခုခင်ဗျားတို့ကတော့ဒီလိုလေးပဲလုပ်လာတာတကယ်တော့ညာအစ်တန်းတက်တော့မယ်ဆိုတော့ဝယ်လေရှုလိုက်တယ်ဘာဖြစ်တာလဲဖောက်ပြန်တာမရှိတော့ဘူးကွာရစီသွားပြီထွက်လေထိုးလိုက်တယ်ဖောက်ပြန်တာမရှိတော့ဘူးကွာအဲ့တော့ဒီနေ့ခင်ဗျားတို့ဗာကြည့်ခဲ့တာတော့မီးတော့ဖောက်ပြန်မှုနဲ့ရစီမှုပါလေပါလေဟောသမသနဉာဏ်လေးနည်းနည်းလေးဆင်ញင်ကြည့်လိုက်တယ်အခုတဏီကုံသာခမားတို့ကြကြနန်းနာလှုပ်ထားတယ်ဆိုရင်အခုပြောတဲ့စကားလေးနဲ့လောင်လာမဲ့15မိနစ်မှာဩော်ဒါဖောက်ပြန်မှုဒါပျက်စီးမှုဖောက်ပြန်တဲ့သဘောနဲ့ပျက်စီးတဲ့သဘောမှာလားဉာဏ်ထဲမှာတကယ်ထိုးထွင်းလိုက်ရင်တကယ်ဉာဏ်ကောင်းသူဆိုရင်အဲ့ဒါလေးနဲ့တင်တောင်မှနေရာကျသွားနိုင်တယ်ဥဒေရောဒါပေးရမှာကိုပိုင်ညာနဲ့ဆုံးဖြတ်နိုင်အောင်ပေးရမှာသဘောပါရဲ့နော်အဲ့ဒါနေ့လျာမြန်ခင်ဗျားတို့ကတကယ်ရှုရင်းမှရင်းနဲ့ညာသိကောင်းတယ်လို့ဆိုတော့ဥဒုမင်္ဂလသင်စရာမလိုဝယ်လေရှုလိုက်တယ်ဩဖောက်ပြန်လေဆိုတာဒါပဲမရှိတော့ဘူးပျက်စီးသွားပြီပဲဩငါတို့မှာဖောက်ပြန်မှုနဲ့ပျက်စီးမှုပဲရှုရလားလို့ကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်ခဲ့တာဆိုရင်ကြုံမပြောခင်တော့ဥပီခင်ဗျားတို့ကသောတာပန်ဖြစ်နေမလားမသိဘောပါလားမဖြစ်ဘူးနော်တမသနာဆင်ကျင်နိုင်တဲ့ညာအရေးကြီးတယ်ဒါကြောင့်ကျေးဇူးရှင်မိုးကိုဆရာတော်ဘုရားကြီးကပြောမှုတယ်တွေးလုံးမှန်ရင်နိဗ္ဗာန်ရောက်တယ်ဗါတဲ့နောက်တစ်မျိုးတွေးလုံးမှန်ရင်ဆိုတော့ယောနိသောမနတိကာရနှလုံးသွင်းမှန်ရင်ဝိပဿနာဟာတရွေးထွေးတလောက်တော့မခက်ဘူးလေရှင်းလားအခုရိုးရိုးလေးခင်ဗျားတို့ကရှုခိုင်းရတော့ငါတို့ဘာကြီးရှုခိုင်းနေဝင်ရည်သိတယ်မရှိရသိတယ်ထွက်တယ်သိတယ်မရှိရသိတယ်เนาะဘာလို့ခိုင်းတာတော့အရင်လေးကလည်းတစ်တည်ထည့်လိုက်နှစ်တည်ထည့်လိုက်ဟုတ်ပြီနော်ပထမတနေ့ကဝမ်းဝါရှုဝမ်းဝါထုံးမမှန်ရှုမမှန်တိအောင်ရှုတိအောင်ဆိုတရက်ကလေးခင်ဗျားတို့ဖြောင်းဖြောင်းလို့တိတ်အများကြီးမဟုတ်ဘူး
တရက်ကလေးဖြောင်းပြောင်းလို့ရင်တရက်အလျောက်ဒီရှုပ်မှတ်မှုစွဲမြဲတဲ့အာယုခုခင်ဗျားတို့မှာလွဲမားတဲ့အစွဲတွေကိုမောင်းထုတ်ပြီးတော့မှန်ကန်တဲ့အစွဲတစ်ခုကိုစွဲမြဲနိုင်ဖို့အတွက်လေ့ကျင့်နေရတယ်လေ့ကျင့်နေရတော့ဝါဝရှုဝါဝထုတ်မမှန်ရှုမမှန်ထုတ်သိအောင်ရှုသိအောင်ထုတ်ဆိုလေးရှုလေးထုတ်တဲ့အပေါ်မှာအာယုစူးဆိုင်မှုအားကောင်းလာတယ်အားကောင်းလာတာနဲ့မြတ်ဒီဘက်ကခန္ဓာဗေဒအကျိုးတရားတွေကသွေးလေလေပတ်မှုမှန်ကန်လာတယ်သွေးကြည်လာတယ်ရုပ်ကြည်လာတယ်ယုတ်ကြည်သွေးကြည်ပြီးတော့စိတ်တလဟုတာကာယလဟုတာစိတ်တွေပေါ်ပါလာတယ်ယုတ်တွေပေါ်ပါလာတယ်စိတ်တပါကုန်ညတ်တာဆိုတော့စိတ်ကလည်းခံ့ညားလာတယ်အလုပ်တစ်ခုကိုလုပ်ဖို့ဝိပဿနာဉာဏ်နဲ့ရှုဖို့ခံ့ညားမှုတွေနောက်ကစိတ်ကပါကုန်ညတ်တာကာယပါကုန်ညတ်တာဟောဒီကုံလေးကိန်းလာတော့မှခင်ဗျားတို့ဟိုဘက်ကအသိတတိနဲ့ဉာဏ်ပညာတွေကတခါတွဲပြီးကပ်ပါလာကပ်ပါလာတော့နောက်တစ်နေ့မှဝင်လေသိတယ်ဒီထွက်လေသိတယ်နေဝင်လေသိတယ်သုံးထွက်လေသိတယ်လေးဆိုတော့သုံးသောကကြည်လင်နေတဲ့노ချလာတဲ့ဒီကာယဝိဝေကစိတ်တဝိဝေကကိုငိမ့်စိတ်ငိမ့်ဖြစ်လာတဲ့တရားကိုဒီဘက်မှာပန့်ဖို့ပြီးတော့ကြစ်ကြစ်လစ်လစ်ခိုင်ခိုင်မာမာတိဆောက်လိုက်တဲ့ဒုတိယရဲ့နော်အဲအခုဒီစကမ်းမှာတော့ပြောလို့တန်ဖို့ကိုကြံ့ကြံ့နဲ့မသိလိုက်လို့ဘုရားဆရာလုံးမိခဲ့တယ်ဆိုပါစို့အဲ့ဒီလုံးမိတဲ့ပုဂ္ဂိုလ်ဟာအကြောင်းမသိလို့နောက်ကျသွားတာနောင်နှရနေမဲ့အစားတန်ဝေငှယူပြီးတော့တရားထုတ်နီးစနစ်တတတိဝရိယခိုင်မဲမှုခန္ဓာကိုယ်လန်းဆန်းကြည်လင်မှုစိတ်ဓာတ်စိတ်လက်နော်ပေါ်ပါလွတ်လပ်ခိုင်မာဖို့အတွက်ကျေဥစွာဝဝရှူဝဝထုတ်မမှန်ရှူမမှန်ထုတ်သိအောင်ရှူသိအောင်ထုတ်လေ့ကျင့်ရမယ်။ဘယ်နှစ်ရက်တုန်းဘယ်နှလတုန်းလိုသလောက်လုပ်မှန်ပါတချို့ကတရက်ထက်နဲ့ရမယ်။တချို့က9ရက်လောက်နဲ့ရမယ်။တချို့ကတလားပြည့်လို့မရသေးဘူး။မရသေးရအောင်လို့ဆိုးဆိုးမြဲမြဲပိုင်သွားပြီ။ပိုင်ပြီဟုတ်ပြီ။ပိုင်ပြီဆိုရင်ခုန1 2 3 4နဲ့ကြည့်ပြီးတော့ကဏနာနီးနဲ့တခါတည်းဖွဲ့ချီပြီးတော့စိတ်ကိုတခါတည်းတည်ကြည်မှုခရအောင်ခံ့ညားမှုရအောင်တော့ဝိပဿနာရှုဖို့အတွက်သမထဟာလိုအပ်မလိုအပ်လိုအပ်တယ်အဲ့ဒီနေရာမှာခဏိကသမာဓိနော်နောက်ပြီးတော့ဒီဘက်ကခိုင်မာတဲ့ဇန်သမာပသမာဓိဆိုသမာဓိကိုနှမျိုးခွဲရတယ်တချို့ကနော်ခဏိကသမာဓိဆိုတာဝင်လေထွက်လေ10မိနစ်15မိနစ်လောက်ထူထောင်လိုက်တယ်ထူထောင်ပြီးတော့ဝိပဿနာခန္ဓာရှိနဲ့ဉာဏ်သိကဲ့အောင်ရှုလိုက်တယ်ဆိုတော့ကျေးဇူးရှင်မုဂုဆရာတော်ဘုရားကြီးပြောခဲ့တဲ့နီလာမရှိဘူးလားရှိပါပါရှိတယ်အဲ့ဒါကတမာတိနော်ကိုယ်စိတ်တမာတိခိုင်မာအောင်လေ့ကျင့်ဘူးပီးသားပုဂ္ဂိုလ်အတွက်နော်ဝိပဿနာဉာဏ်တွေလည်းရဘူးထားပြီရိပ်မိထားပြီမြင်ဘူးထားပြီဒီဘက်ကတမာတိထူထောင်မှုလုပ်ငန်းစဉ်ကိုလည်းကျွမ်းကျွမ်းကျင်ကျင်ပိုင်ပိုင်နိုင်နိုင်အားထုတ်ဖူးထားပြီဆိုတဲ့ပုဂ္ဂိုလ်တယောက်အတွက်ကြတော့ဟောထိုင်လိုက်ပြီဆိုတာနဲ့7မိနစ်15မိနစ်အာနာပါနထူထောင်ခဏိကထူထောင်လိုက်ပြီးတော့ဧကဂရသမာဓိရပြီဆိုတာနဲ့ဘုဘဝိပဿနာဉာဏ်ကူးလိုက်။ဒါမှကျွမ်းကျင်နေတဲ့ပုဂ္ဂိုလ်အတွက်ခဲတော့ခုမှစပြီးတော့တကယ်ရွရွချင်းမျိုးလှုပ်ချင်တာတကယ်ကိုမဲ့ညာပုံညာရကျင်ပါပြီဆိုရင်တဆင်ချင်းပိုင်အောင်သွား။ဒါဥစဉ်တရားစခန်းနေပေးတိုင်းပေးတိုင်းမှာစခန်းအစနေမှာမင်းတို့သိထားတာတွေမှတ်ထားတာတွေလှုပ်ထားတာတွေအရင်လှုပ်ထားအကုန်မေ့ပြခဲ့အပြင်ထားခဲ့။ကြုံပြောတဲ့တိုင်းလို့ရှင်းလားဘာလို့ပြောတာလဲလို့ဆိုတော့ငကူကရောင်ဝါလုံနေအဲ့ဒီရောင်ဝါအကျင့်ကတသက်လုံးပါသွားတာမှန်ပါဗျာဝိပဿနာရှုဆိုလို့များသောအားဖြင့်ဒီတို့ကိုယောဂီပဲကိုပြောတာကောင်းပါတယ်မဟုတ်ကိုယောဂီနော်နှစ်ပေါင်းများစွာအားထုတ်လိုက်ရင်ဒီလူတွေရဲ့ဉာဏ်ပညာဟာနော်မှတ်ဉာဏ်နဲ့တရားအသိတွေကတော့ပညာသိတွေကတော့နော်ပညာဓိကလမ်းဖြစ်တဲ့အတွက်ခင်ဗျားတို့ကဘုန်းကြီးတွေထက်တောင်သိနေသေးတယ်တော်ပါလားတော်ပါပါမတု၁၀ပါးတို့သောတာပန်အင်္ဂါ9ချက်တို့အာဝိသုဒ္ဓိ9ပါးအကျွမ်းမကျွမ်းရင်ကုန်တော့နော်အကုန်လုံးရေလုံးပြုတ်တောက်တာကျွမ်းကျင်လိုက်တာဒါပေမဲ့ကိုယ်တိုင်တကယ်လက်တွေ့နှလုံးသွင်းတဲ့ခါကျတော့ယောဂီသည်တရားတက်ဤမတက်ဤအသိဉာဏ်ရင့်ဤမရင့်ဤဆိုတာခင်ဗျားတို့ရဲ့တရားအထုပ်ပုံကတက်သည်ထူတယ်ဘောမလားတခါတည်းဘောဝိပဿနာရင်းတိုက်
တချို့ဝါရင်များဆိုတခါတည်းသူကဝါရင်ဆိုတာတော့တကယ်ပါနော် experience လို့လဲဆိုတာနေရာတိုင်းမှာမှန်ပါတယ်ခွန်စင်ကယောဂီတွေနဲ့အတူနေတာဆိုတော့သိတယ်သူတို့ငှက်အဲ့တိုင်နာမှာထိုင်တဲ့လူကကြတော့တိုင်ပေါ်မှာမှီလိုက်တာလေအင်းဒရီမပြတ်သွားတောက်လျှောက်ဒါမှကျုပ်ကကျုပ်ကြီးတာတွေမှာဘယ်တော့မှတိုင်ထည့်မလာဘူးတိုင်ထည့်ထားရင်အဲ့ဒါသူ့မင်္ဂလာရေးတာမဟုတ်ဘူးမိခွန်းကိုမပေးတာမိခွန်းမပေးတော့သူတို့ဘာလုပ်လို့ဆိုတော့ကျွမ်းတာရှေ့မှာဘယ်သူမှမရှိရင်အဲ့ဒီကျမ်းနဲ့ကောင်းတဲ့လုံးဝမတိုက်ဘူးတိုက်ခံနေပြန်မှတ်သွားထီတော့မယ်ထီတော့မယ်ထီရင်တော့နိုးမှာပဲလို့ကြည့်လိုက်တာမထီဘူးဗျာပြန်ထက်သွားတယ်အေးအဲ့တော့မဖြစ်ဘူးဒါဆိုရင် तू ရှေ့မှာကျမ်းရှိနေတော့ကျမ်းအထိငှိုက်နေတယ်မထူရှေ့ကလူတယောက်ခံလိုက်နော်လူကိုစီစီထိုင်အလကားထိုင်ခိုင်းတာမဟုတ်ဘူးရှေ့လူနောက်လူငတ်ရင်သိအောင်လို့ကျွမ်းနေဗျာနောက်လူကျောင်းနဲ့ထီလူထီလူနော်ကျုပ်ကဒီမိုက်ကြီးနဲ့ထီရင်ထီသွားမှာတော့မထီဘူးထီလူထီလူပြန်တက်သွားတာကောင်းလိုက်တဲ့တိုင်ပင်กว่าတော့ပါလားကဲအဲ့ဒါအတိညာရင့်ကျက်လာလို့လားမရင့်ကျက်လို့ရင့်ကျက်ပါဗျာဥစဉ်ကဥစဉ်လိုလူဒီလိုပဲယောဂီတွေနဲ့နေရင်ကနေ၃ဝါမြောက်မှာသင်္ကန်းဝတ်တဲ့ရိတ်တာကနေကဲထွက်မယ်စာတော့တင်ဦးမယ်ထွက်ထွက်တော့နောင်တော်ကြီးကခေါ်တာနဲ့တော်တဲ့ပါသွားပါသွားတော့နောင်တော်ကြီးလို့ဆိုပေမဲ့ဥစဉ်ကသူကရှေ့တန်းတင်လာတယ်ညီလေးငါတို့တရားအထုတ်မလို့တော်တဲ့ထွက်လာပြီဘယ်ရစမလဲတပည့်တော်တိထားတဲ့မေတ္တာအရာပြောရရင်တော့ဒီတိလာပိုင်းပြီးတော့စီကန်းအရင်ချမဖြစ်တနိုင်အေးရထားကြမလဲတော်တယ်မှာဆိုတော့ကိုအေးချင်းတိုင်းအေးလို့ရတယ်ကိုနေချင်းတိုင်းနေလို့ရဘယ်သူမှရှိတာမဟုတ်ဘူးနော်ဘယ်သူမှလည်းတိလာမဟုတ်ဘူးတရားထုတ်တယ်ဆိုပြီးသွားအိမ်နေဖြစ်တာပဲနော်အဲ့တော့တပည့်တော်တို့ကတိလာပိုင်းဆိုင်ရာအရင်လို့အောင်မနေ့ကိုပဲချင်းထားကြမလဲပဲချင်းဖျားဝတ်တယ်မယ်ပဲချင်းမှာတရားရှုမှတ်မယ်အဲပဲချင်းနဲ့ပဲချင်းပဲချင်းအချင်းစရာလေးဆွဲဖို့ပဲချင်းအိတ်မယ်အိတ်ချင်းထားချင်းအိတ်ချင်း limit ဘလောက်ထားမလဲမိတ်ခင်ပဲချိန်ထိဘလို့အထုတ်မလဲတိလာပိုင်းစီကံချလိုက်ကြတယ်စီကံပြီးတော့တမထပိုင်းဒုတိယပိုင်းကတမထထူတော်အောင်မယ်ခင်ဗျာအေးဟုတ်တယ်ကွာအဲ့တော့တပည့်တော်တို့တော်ရဲသွားတာဆိုတော့နောင်တော်ကြီးကလည်းပြက်တယ်ဟဲ့ကောင်ဘာဆိုဘာမှမယူခဲ့နဲ့တပိတ်သလုံးသင်္ကန်းသုံးတယ်တေဇောပန်းပယုတ်စီတော်မယူနဲ့ကွာသူမင်္ဂလာလည်းစိန်ခေါ်ရင်ဘွားမခတ်ကြည့်ရတယ်သွားစို့နော်ဘာမှမပါဘူးဘာမှမပါတော့ကြည့်ဒီတိုင်းပဲအထုတ်ကြစို့ဆိုတော့တမာရီထူတော်မယ်ဆိုထူတော်ကြတာအောင်မြင်ခဲ့ပုံလေးကြွားမလို့ပါနော်တလားလောက်နေတော့တလားလောက်တော့ဒီတိုင်းပဲသူကြိတ်ကိုကြိတ်ကြိတ်နေကြတာပဲသူဟုတ်နုံနုံကိုဟုတ်နုံနုံပေါ့ပြီးတော့ညီကိုသုံးအောင်ကြည့်ညီလေးတလားပြည့်ချင်းနေဘလို့တော့ရှင်ဖျားတော့မလို့တော့ငါလည်းဘာမှမပါမဘူးမင်းရောတပည့်တော်လည်းမပါမဘူးဆိုတမာဒီစခန်းကနေဝိပဿနာစခန်းကိုမတက်နိုင်ဘူးကိုကိုကိုလည်းပောင်ခတ်ထားရတယ်ဘာလို့ဆိုတသလုံးရောင်ဝါလုပ်လာတာဆိုတော့ဟမ်ဘယ်လိုထွက်လေးလေးရှုလိုက်ဖြစ်ဖြစ်ရှုတာလိုလိုနော်ဝိပဿနာရှုတာလိုလိုစိတ်တ္တနုပဿနာလိုလိုဓမ္မနုပဿနာလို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 နဲ့တဏှာကြီးပြီးတဏှာကြီးပြီးဆိုတဏှာကြီးဖြောင်းအောင်ထိုင်တာတော့အလေးချင်းကောင်းနေတော့ငြိမ်လို့ပေါ့ဟမ်ငိုင်းနေတဲ့ဟုတ်တာမဟုတ်ဘူးပဲဟမ်ကိုငိုင်းနေတဲ့လူမဟုတ်တာကမြင်ရတာငိုင်းနေရင်လည်းမဟုတ်တဲ့လူတွေကတပုံကြီးနော်တော့ပါအမလေးကျုပ်ကကမ္ဘာန်းပြတာအန်တော်မရှိတော့နော်အသက်ကသာငယ်လေးရှိသေးတယ်အဲ့တော့ဦးစင်မေတော်ကြီးအဲ့ဒါရှိတယ်နော်မေတော်ကြီးကဘယ်ချိန်တရားထိုင်တိုင်းမဒီတော့ခါတယ်ဒါပေမဲ့သူ့ပုံစံအတိအကျပြရင်တော့နှခမ်းကတင်းထားတော့မာနအမှန်ကြီးတာဟုတ်လားအဲ့တော့တရားထိုင်နေတဲ့အချိန်မှပြီးငြိမ့်နေတာသူ့ချင်းငြိမ့်နေတာဒါပေမဲ့ဦးစင်ကမျက်နှာကြည့်တယ်လည်းသိတယ်ဒါသူတရားထိုင်ရင်ရံဖြစ်နေတာပဲသားသမီးတွေအလိုမကျနော်ပတ်ဝန်းကျင်အလိုမကျအဲသူခင်မွန်းတဲ့အလိုမကျသူအလိုကျတာလဲခါချာချာမရှိဘူးနော်
အဲ့ဒီကနေသူ့ကိုမောင်နှမကြီးဆုံးဖြတ်လိုက်ကြတယ်တို့အမေလည်းသက်ကြီးပြီအဖေလည်းတည်သွားပြီအဲ့တော့အမေလည်းမကြခင်တည်တော့မှာအဲ့တော့မတည်ခင်ကွာလို့တို့တွေအမေစိတ်ချမ်းသာအောင်ထားအမေဖြစ်ချင်တာမှန်သမျှတို့အကုန်ဖြစ်ရမယ်ဟိဆိုမောင်နှမကြီးသဘောတူညီချက်ယူโอเคသဘောတူညီချက်ယူပြီး तू ပြောသမျှဟုတ်ကဲ့အမေကြီးတွေ့သွားတဲ့ तू ကဖြူဆိုဖြူနော်ဆိုတော့အကုန်လုံးလိုက်ပြောပြလိုက်တော့ तू ဘယ်သူမှယံဖြစ်စရာမရှိတော့မရှိတော့တသက်လုံးမမငိုက်ခဲနဲ့ငိမ့်နေအောင်ထိုင်ခဲ့တဲ့အမေနော်ညနာလေးကဒီနေရာနဲ့ယော့သွားတယ်ညနာလေးခပ်ပြော့ပြော့ညနာလေးမှာခပ်ပြုံးပြုံးလေးချင်လာအင်းငါ့အမေတော့တော်တော်ဟုတ်သွားပြီမကြောက်ဘူးအဲ့အပြုံးလေးနောက်ကရံပြစ်စရာမရှိတော့ငိုက်လာသောပါလားသူပြိုင်စရာလည်းမရှိတော့ဆိုင်စရာလည်းမရှိတော့အကုန်လုံးကဒီဘက်ကလူတွေကဟုတ်ကဲ့ဟုတ်ကဲ့ဆိုဘယ်သူမှလည်းပြဿနာချစရာမရှိတော့ဘူးအဲ့တော့ပြဿနာမချစရာလည်းမရှိရောငိုက်ရောအဲ့တော့မေတော်ကြီးဘယ်နဲ့ဖြစ်လာတာလဲအခုဘာများတောက်တာစရာရှိသေးလဲဘာဖြစ်ချင်းသေးလဲဒီကဘာဖြစ်ချင်းတော့ဘယ်သူစိတ်တိုင်းမကြတာရှိသေးလဲဘယ်သူမှစိတ်တိုင်းမကြတာမရှိဘူးကောင်းပြီအမေအမေဘာမှမဖြစ်ချင်းတော့ငိုက်နေပြီအမေငိုက်နေပြီပြောတော့ဒီကငိုက်ပါဘူးလေဒီကသလလုံးငိုက်ဘူးဟောသူမာနပြန်ပေါ်လာအဲ့လိုပြောလိုက်တဲ့နေ့သွားဆောင်ဖန်အဟုတ်ငိုက်ဘူးဒါပေမဲ့မျက်နှာကခုနမာနပြန်ပေါ်လာနည်းနည်းတို့ပြလိုက်မာနပေါ်လာအဲ့ဒီကနေ့သူကသူထလွတ်ထားလိုက်နေ့ရက်၃ရက်နေတခါပြန်ငိုက်ပြန်နောက်တော့သူငိုက်မှန်းသိအောင်ဦးစင်ရက်တောင်ယိုးလေးနဲ့နဖူးထိတ်ကနေစောက်နော်ဘာသူကသူလိမ့်မရှိတာကိုဒီလောက်ပြီးရင်သူပြန်ငမတ်ဆိုတော့အဲ့ဂျားလေးလေးမှာတေချာချိန်ပြီးတောင်စင်းနဲ့ထောက်ထိုင်နေတို့ဆိုချာတော့ဖွင့်ကြည့်ပေါ်ပြီးတော့ငိုက်တာနော်အဲ့တော့ဦးစင်ပြောနေတာနော်ကိုယ့်ကိုယ်ကိုပြန်စစ်ဆေးတဲ့နေရာမှာဒါတရားနာလဲကိုယ့်အကြိုက်နဲ့မကြိုက်နဲ့တရားထုတ်နေရင်လည်းကိုယ်အကြိုက်နဲ့မကြိုက်နဲ့အရှိဓမ္မအတိုင်းသိအောင်လုပ်နောက်ကိုယ့်ကိုယ်ကိုမညာတတ်ဖို့လိုတယ်ယုံကြည်ကျမ်းမာစိတ်ဖြောင့်စွာဖြင့်ဟိုဟိုဟိုအဲ့ဒီစိတ်ဖြောင့်တာလေးပြောနေတာစိတ်ကဖြောင့်ပြောင်းထားမှာအခုတော်တော်တို့တရားအထုတ်တာကမညာဖူညာဆိုတဲ့စုရုစုလက်ကြီးတရားအထုတ်ရင်ရမယ်ဆိုတာမသိဘူးလားအဲ့တော့မင်းရင်ဖူညာကိုအလိုလောဘနဲ့အားထုတ်နေရမှာလားတရားသိလို့တဲ့စိတ်နဲ့အားထုတ်ရမှာလားတရားသိလို့တဲ့စိတ်နဲ့အားထုတ်ရမှာဒီနေရာမှာဘုသူတို့ပညာသင်တယ်လို့ပဲပညာရသင်တဲ့အခါအတန်းအောင်ဖို့ဘွဲ့ရဖို့သင်ရင်အဲ့ဒီလူဘယ်တော့မှပညာမတတ်ဘူးရှင်းလားရှင်းပါဒီထဲမှာပြောလိုက်ဦးမယ်ပထမဆုံးရဖို့သင်နေတို့ပထမအတွက်ပဲလုံးမနေမှာဘာပညာမှသူစီပါလာခဲ့မှာမဟုတ်ဘူးစာရီအလွတ်ချက်နိုင်ရင်များများရေးနိုင်ရင်ပထမရမယ်ဆိုသူဒါပဲလုပ်မှာဒီထက်ကပညာအနှစ်သာရတကူမရလိုက်ဘူးတရားထုတ်တဲ့ပုဂ္ဂိုလ်နဲ့ထိုးနည်း၎င်းပဲမေဖို့ကိုမျော်ကိုးပြီးတော့သောတာပန်ဖြစ်ခြင်းနဲ့သက္ကရာဂံဖြစ်ခြင်းနဲ့အနာဂံဖြစ်ခြင်းနဲ့ယဟန္တာဖြစ်ခြင်းနဲ့ဆိုတာမျော်လင့်ချက်တွေနဲ့အလိုလောဘတက်လာပြီဆိုရင်အရှိတမကိုမြင်နိုင်စွာအာရော့သွားအဲ့ဒါလဲဒိဋ္ဌိလွမ်းမှုတဲ့စိတ်တဏှာလွမ်းမှုတဲ့စိတ်ဒိဋ္ဌိကဒသံမယုဒိဋ္ဌိနဲ့ရှင်တဲ့လောဘစိတ်တွေဖြစ်နေတဲ့အတွက်ခင်ဗျားတို့ဒီဘက်ကမဉဏ်ပူညာရဖို့ဝေးသွားတယ်ရှင်းလားရှင်းပါပြီအလိုသဘောပေါက်သလားပေါက်ပါပြီအခုတရားဓမ္မဖောက်ပြန်တဲ့သဘောကိုငါသိအောင်လုပ်မယ်ဖောက်ပြန်တာဘာမှမသိသေးဘူးဆိုအဲ့ဖောက်ပြန်တာသိအောင်ဒီဇိုင်းမမလုပ်ပါဒီဇိုင်းမမစူးစိုက်ပြီးတော့ဖောက်ပြန်တဲ့သဘောကဘာလဲဖောက်ပြန်တယ်ဆိုတာဘာလဲအဲ့ဒီသဘောကိုမြင်အောင်မမြင်မြင်အောင်သတိထားဝိရိယစိုက်ပညာနဲ့ကြည်သတိထားဝိရိယစိုက်ပညာနဲ့ကြည်ဆိုပြီးဒီဘောကိုထက်ခါထက်ခါသမသနာနဲ့ဒါဟာဖောက်ပြန်လာလားဒီလိုဟာဖောက်ပြန်လာလားဖောက်ပြန်တဲ့သဘောဆိုတာဘာလဲဖောက်ပြန်ခြင်းကဘာလဲသဘောဆိုတာဘာလဲအဲ့ဒီသဘောလေးကိုတစ်ခါနဲ့ကြည်ပြီးစဉ်းစားပြီးကြည်နေမယ်ကြည်နေမယ်ကြည်နေမယ်ဆိုရင်တဖြည်းဖြည်းသူ့သဘောဟာဉာဏ်ထဲမှာထင်ရှားလာမယ်သဘောပါလားအဲ့တော့ဝိပဿနာလုပ်တဲ့အခါမှာကိုယ့်ကိုယ်ကိုအထင်မရောက်ဖို့အလွန်အရေးကြီးတယ်အဲ့တော့ဦးဇင်းမေတော်ကြီးပဲချိန်ထိုးပြမရှိတဲ့လူပြောတော့အတင်းပေါ့ဗျဒါပေမဲ့သေပြီးသားမေတော်ကြီးကိုပြောတော့
ကျွန်တော်တို့အတွက်ပညာရဖို့အဓိကဟိုဟာအပြစ်ကင်းတဲ့ကြုတ်ကူးမှလာပြီးဆောင်းမတီးမယ်လို့မရှိတော့ဘူးနော်တိပိသလူဥပမာပေးရတာဟုတ်တယ်အဲ့တော့အမေကဒီသွားခဲ့ပြီအဲ့တော့မေတော်ကြီးကိုပြောလိုက်ရင်မေတော်ကြီးကြိုးစားလိုက်စမ်းပါမေတော်ကြီးကလည်းဦးဇင်းတို့ကိုဖြစ်စီခြင်းနဲ့ဆန္ဒလေးရှိတာဦးဇင်းတို့တည်တယ်အဲ့ဒီတိုင်းဖြစ်အောင်ကြိုးစားမယ်မေတော်ကြီးကလည်းဦးဇင်းတို့ဖြစ်ခြင်
Mepo Banshe, and we pit Ninjinabo. A Maja was it in a ball. A Marie de Vido and Malo Lilo Lo Yavi. No, but of your David. Who is the man who you are going to Joanna? I'm a lady, I didn't have to shoot at the chef. Be on the other. ကျင်းသားသလားဦးမြတ်အစံပြုစရာအမေရှိတယ်အဖေရှိတယ်မေတော်ကြီးကတော့မာနာကြီးတခွဲသားတယ်လှုပ်လိုက်ရင်ပြီးပြီတဲ့အဖေကကျတော့ပြီးသွားမှာဆိုလို့မလုပ်ဘူးတဲ့အော်နှမျိုးဟမ်ဘာလို့လဲသူကသူ့ဆွေတော်မျိုးတော်တွေချွတ်အောင်ပါတဲ့အဲ့တော့သူစူကြီးပံမယ်တဲ့ဘာပံတော့အကျုံးမသိပါဘူးနော်သူဘယ်သွားတယ်လက်ကျုံးမသိဘူးအဲ့တော့သူလည်းသူလမ်းနဲ့သူသွားတာအဖေဘာဖြစ်သွားလဲဘာသိပါဘူးစိတ်လည်းမဝင်စ
းပဲနဲ့ဘယ်သူအတွက်မှထဲ့မပူနဲ့မပူလို့ခံပြီးတော့ရှင်းလားအမေပင်ရောက်တော့မသိဘူးမှတ်လားတီးစရာလည်းမလိုဘူးသူ့ကိုမသေးခင်မှာအကောင်းဆုံးဖြစ်အောင်ကိုစွမ်းသလောက်အကောင်းဆုံးဆိုတာကကိုစွမ်းသလောက်ပြောတာနော်ဟမ်မြတ်စွာဘုရားစွမ်းသလောက်ကြိုးစွမ်းမလားမြတ်စွာဘုရားအသာထားပါတာနိုင်ရတဲ့ကိစ္စမဟုတ်ပါဘူးရှင်သာရိပုတ္တရာကိုရောမြတ်ကြီးအမေကိုကျေးဇူးဆက်သလိုကျုပ်ကလည်းဆက်ချင်တာပေါ့ဗျဟမ်ပိနေမှာဆံဃာကြီးမှာရှင်သာရိပုတ္တရာကိုရောမြတ်ကြီးကသူ့ရွာပြန်သွားတယ်ရွာပြန်သွားပြီမေတော်ကြီးအိမ်သွားမေတော်ကြီးကိုညတရားဟောတယ်နော်မေတော်ကြီးသောတာပန်တည်ရတယ်ဟောပိနေမှာဆံသွားတယ်တချို့လူတွေလည်းဖြစ်ရှင်တာပေါ့ဒါပေမဲ့သူတို့လောက်မှမစွမ်းပဲမှန်ပါဗျာအဲသူကသူပန်သွားသလားကန်သွားသလားတော့မသိဘူးကိုစွမ်းသလားကတော့ဝေဒနာနဲ့ရင်ဆိုင်နေတဲ့တိုက်ပွဲမှာဓမ္မအကူအညီပေးခဲ့တယ်ဘောပါလားအဲ့တော့ဦးဇေယအဲ့ဒီအတွေ့အကြုံတွေရှိထားတဲ့အတွက်ဒုရကဓမ္မတွေကိုပြောချင်တာကဒီဘဝဒီခဏဟာသူတော်ကောင်းတို့ဦးဇင်းတို့အတွက်အကောင်းဆုံးအချိန်ပဲလို့မှတ်ထားပါနော်ဒီအကောင်းဆုံးအချိန်မှာအစွမ်းကုန်လုပ်လိုက်ပါကိုကာယစွမ်းအားဉာဏ်စွမ်းအားစိတ်ကစွမ်းအားဟုတ်ပြီနော်ကံစွမ်းဉာဏ်စွမ်းရှိတော့အစွမ်းကုန်ဓမ္မအတွက်ပုံပြီးတော့ကြိုးစားပေးလိုက်ပါအဲ့ဒီလိုကြိုးစားလိုက်ရင်ဒီဘဝမှာမညံ့ဖူညံ့မရသေးအောင်တောင်မှခင်ဗျားတို့ကြိုးစားခဲ့တဲ့အာစိဏကံကုတုသည်မနေ့ကအရေးအွက်ပြောခဲ့တယ်ခေကအရိယာခေကြီးနော်ဟောဒီလူလောကထဲမှာလည်းအရိယာတွေမစိတ်သုံးသလိုနတ်ဘီ6ဌာကအရိယာပုံကြီးဖြစ်နေတယ်ခုတရားနာထားတဲ့တတိတရားအထုတ်တဲ့တတိကြောင့်ဖြတ်ဆိုဒီဘုရားသုတေမနေသိနတ်ပြည်ရောက်တာနဲ့နတ်တရားပွဲနတ်တရားသံနတ်ပြည်ကအရိယာတို့ရဲ့တရားသံတပန်ချလိုက်တာနဲ့ခင်ဗျားတို့ချွတ်တောင်းဝင်ဝိပဿနာအလုပ်ပါဘယ်လောက်တန်ဖိုးရှိတယ်ဆိုတာပညာရှိပဲမြင်တယ်ငင်းခုန်နေရမယ့်အချိန်မဟုတ်ဘူးဝေဖန်ပြစ်တင်ရှုံချနေရမယ့်အချိန်မဟုတ်ဘူးသဘောပါလားအဲ့တော့အခုသဘောခုတရားသဘောတွေလည်းဦးဇင်းတို့ပြောနေတာကဦးဇင်းတို့ရဲ့အတ္တနောမနိကိုယ်ပိုင်အချိန်နဲ့ပြောနေတာတခုမှမပါဘူးမှန်ပါဗျာမြတ်စွာဘုရားပြောခဲ့တဲ့တရားဓမ္မနိယာမတရားမြတ်စွာဘုရားဟောခဲ့ယုံနေမဟုတ်ဘူးခင်ဗျားတို့ယုတ်ပါဘောမြဲသလားမမြဲပါဘူးဗျာတည်ငြိမ်နေတဲ့သဘောလားဖောက်ပြန်နေတဲ့သဘောလားမမှန်ပါဘူးမှန်လားမမှန်ဘူးလားမှန်ပါဗျာဘုရားပြောလို့ဘုရားပြောလို့ဖောက်ပြန်နေတယ်လားဖောက်ပြန်တဲ့သဘောဘုရားပြောတော့တာလားမှန်ပါဘူးဗျာကိုယ်တိုင်မြင်နိုင်မမြင်နိုင်အခုပဲရိုးရိုးလေးပဲရှိသေးဝင်လေရှူတယ်ဘာဖြစ်လဲဖောက်ပြန်တယ်မရှိတော့ဘူးပျက်စီးသွားပြီအဲ့တော့ဖောက်ပြန်မှုနဲ့ပျက်စီးမှုဒီပြင်ပါရှိသေးလို့ဘာမှမရှိတော့ဘာနဲ့သိရဒါဖြင့်ကောင်းပြီနောက်တစ်စင်အဲ့ဒီဝင်လေရှူလိုက်တာငါလားငါဥစ္စာလားငါလည်းမဟုတ်ဘူးဒါဖြင့်ရှူလိုက်တဲ့လေငါမဟုတ်ရင်ရှူနေတာငါလားငါဥစ္စာလားဘာလို့ဓမ္မတရားရှူတတ်တဲ့သဘောနဲ့ထုတ်တတ်တဲ့သဘော
အဲ့ဒီတဘောထဲမှာငါငါဥစ္စာပါလားမပါဘူးခင်ဗျာပုဂ္ဂိုလ်တတ္တဝါရောမပါဘူးခင်ဗျာအသက်ဇီဝရောမပါဘူးခင်ဗျာအလုံးကဖြစ်တတ်တဲ့သဘောနဲ့ပြတ်တတ်တဲ့သဘောဒီသဘောအပြင်မရှိသေးတော့မပါဘူးခင်ဗျာများများဆင်ခြင်ပါတမတနာဆိုတော့များများဆင်ခြင်ပါငါလည်းမဟုတ်ငါဥစ္စာလည်းမဟုတ်ဒါပြင်ငါအသက်ရှူနေတာလားရှူတတ်တဲ့သဘောကရှူနေတယ်ชูเสียขันธ์อะไรมาโลอัดแต่อสงอเถณะลงจอกกะอญุอุเถิงอุมะไม่ชูล่ะชื่อแท้อ่ะตู้อลุตู้ลงนี่ล่ะกูลงกูใจมาจินัดล่ะชုံนี้ดูซะเวเวทนาสุดาบาลุล่ะสังขารอ่ะแกชုံပြောมั้ยเนาะปัญญาหรอมัตตะล่ะสังขารหรอวิญญาณหรอเออดียุทธยาดีนันเตยาเนี่ยอลูโลปอลาล่ะพระရှင်ผ่านดีล่ะတကူရှင်နေကြောင်းလားဘယ်လာအာသာဓုသာဓုသာဓုနော်ရုပ်အတွက်ကံစိတ်ဥရုအဟာရအကြောင်းတရားဘယ်နှပါရုပ်ကလေးတစ်ခုဖြစ်တိုင်းဖြစ်တိုင်းအခုအသက်ရှူလေဆိုအသက်ရှူခွင့်လေးတစ်ခုအတွက်တခါရှူဖို့ကံတကံစိတ်တစ်စိတ်ဥရုတစ်ခုအဟာရတစ်ခုအဲ့ဒီပံ့ပိုးမှုကအကြောင်းကလေးဖုံပြီးတော့ရှူပြစ်သွားတယ်ရှူပြစ်ပြီးတာနဲ့အဲ့အကြောင်းတရားအကြောင်းပြည့်ရင်ကျိုးတယ်ပြည့်ဆိုတော့အကြောင်းကြောင့်ဖြစ်ပေါ်လာတဲ့ဒီရှူတဲ့သဘောလေးကလည်းဖြစ်ပြီးတော့ဟောသဘောပါလားအဲ့တော့ဒီယုတ်တရားမှာအကြောင်းတရားရှိမရှိအကြောင်းထောက်ပံ့ကင်းပြီးဖြစ်တယ်လို့ရှိပါဘူးဒါပေမဲ့အခုခင်ဗျားတို့ကဒီအကြောင်းဆိုတဲ့ကြားလေးကြောင်းထောက်ထားတဲ့ခုံလိုပဲကြောင်းတစ်ခုလဲရင်ဘာဖြစ်မှာအကုန်လဲမှာဘာဖြစ်လဲတော်တော်ကိုလဲရင်အကုန်လဲမှာအဲ့တော့ဒီတောင်ကလေးမလဲခင်ကလေးမှာတဲတဲလေးတို့အလုံးလုံးနေရတယ်ဆိုတာမသေးကြဘူးလားသေချာတော့အတ္တလားအနတ္တလားဒါဖြင့်ဒါငါကိုငါဟာငါဥစ္စာလို့ဆိုစရာမရှိဘူးโอเคဒီဘက်ကဝေဒနာတင်ညာသင်္ခါရဝิญญေဆိုတာယုတ်လားနံလားနံဘယ်သူကြောင့်ဖြစ်တယ်အာယုဒွါရအာယုဒွါရဆိုတာဘယ်ရလားယုတ်ကပဲလားအာယုဒွါရဘယ်ရလားယုတ်ကပဲလားတော့ယုတ်ကိုမိပြီးဖြစ်နေတယ်ဆိုရင်ဟုတ်ပြီနော်ယုတ်ကဖောက်ပြန်နေရင်နံလဲဒါအယိုးဆုံးနဲ့အရှင်းဆုံးပဲဝေဒနာဘယ်သူကြောင့်ဖြစ်တယ်လို့တတ်ရိုက်ဆုံးမလဲယုတ်ဖောက်ပြန်အဲ့ဒီတလုံးလေးလိုချင်တာယုတ်ကြောင့်လို့ပြောလိုက်တာထက်ယုတ်ဖောက်ပြန်မှုကြောင့်နော်ခုနကကြည့်လိုက်တယ်ဖောက်ပြန်မှုရဲ့ပျက်စီးမှုရဲ့ဖောက်ပြန်မှုကိုတွယ်ကပ်ပြီးမှပါလာတော့ခံစားမှုဝေဒနာခုနပျက်စီးမှုကတော့ပြောပြီးသားလေကွယ်ပါပါဗျာသဘောပါလားပျက်စီးမှုစီမသွားနဲ့တော့အခုပြောနေတာဝေဒနာဝေဒနာခံစားမှုကဘယ်ပေါ်တွယ်ကပ်ပြီးလာတာလဲရုပ်ဖောက်ပြန်မှုပေါ်မှီပြီးတော့လာတာဖောက်ပြန်မှုကအကြောင်းခံစားမှုကအကျိုးရှင်းသလားဖောက်ပြန်မှုကအကြောင်းခံစားမှုကအကျိုးအဲ့တော့အဲ့ခံစားရတဲ့အကျိုးတရားလေးကဖောက်ပြန်တဲ့ပုံမှာမှီဖြစ်နေတဲ့အတွက်သူသည်မြဲเสียအကြောင်းမရှိပါဘူးအဲ့တော့အရင်ကံကဖောက်ပြန်ပြီးရင်ပျက်စီးသွားတော့ဒီဘက်ကခံစားမှုကလည်းခံစားပြီးရင်မပျက်စီးဘူးလို့ပြောလို့မရှိပါဘူးဆိုเสียမရှိပါဘူးပြက်မပြက်ပြက်ပါဘူးယုံသလားယုံပါဘူးဒါယုံကြည်မှုမှန်ပါတဲ့ကျမ်းမာဆိုတာကကိုယ်စိတ်ကျမ်းမာမှုနော်ကိုရဲ့ကျမ်းမှကြမ်းခိုင်မှုကိုတရားစခန်းဝင်နေနော်သူ့ချင်းနဲ့သူအချိန်မှန်မှန်လုပ်နိုင်တယ်ဝမ်းပိုက်ကိုလည်းစင်ကြင်မလဲဘူးခါကိုလည်းစင်ကြင်မလဲဘူးတင်မကိုလည်းစင်ကြင်မလဲဘူးနော်ကဲခင်ဗျားတို့စင်ကြင်လဲစရာတွေအများကြီးယူကြာကြာမထိုင်နိုင်ဘူးဗျာအယိုးတွေကကျိုးထားလို့ဟင်ကြာကြာမထိုင်ဘူးဗျာခါတွေကကြီးပေါင်းနေတဲ့နေတာတရားထိုင်ရင်ယောဂဘောင်းဆုံးတက်လာပေါ်လာဟင်ဥပမဆောင်နိုင်ဘူးအစာရေယောဂရှိတယ်။အကျမ်းမရင်ကောင်းနော်ခန္ဓာကိုယ်ကြန့်ခိုင်မှုရှိတော့အဲ့တော့အခုခင်ဗျားတို့မှာယုံကြည်ကျမ်းမာနော်စိတ်ကျမ်းမာမှုကိုယ်ကျမ်းမာမှုရှိမရှိရှိပါပါဘုရားစိတ်တွေဘာတွေရောရောင်းရက်ခတ်နေတာမခတ်ပါဘူးဟင်မရောမှာအကျော့သားဘူးသမီးဘူးဆွေဘူးမျိုးဘူးလင်ဘူးမရက်ဘူးအုပ်စဘူးအပူတွေဖုံးနေတော့ဘုန်းကြီးရတာပြောလို့ရည်ရင်သွားတော့ဒီနိုင်ငောင်းငောင်းကြီးချာပူနေတာပူနေတာစိတ်ချမ်းမရေမကောင်းဘူးသောပါသလားပြောသလောက်သိဆိုသလောက်မြင်မှခင်ဗျားတို့စိတ်ကချမ်းမရေကောင်းတာ
နော်ဒါမှမဟုတ်အခုခင်ဗျားတို့ဥစဉ်ကြည်ပြီးတော့ခင်ဗျားတို့ live ကြည်ပြီးတရားဟောဆိုတရားဟောတဲ့အထဲမှာဒီလူတွေကြည်ပြီးဟောတာအခက်ဆုံးတခါသေးခင်ဗျားတို့ကြည်ပြီးတရားကွက်ကပျောက်သွားတယ်မဟုတ်ဆိုမေးတာမဖြေနိုင်တော့ဘူးဆိုတော့ဒီဟာပြန်ဖြေဖို့ပြောရင်းနဲ့ရှေ့ပါဟောလို့ဟောမှမသိတော့ဘူးသောပါလားမျက်စိမိတ်ပြီးကိုရတာအလွတ်ပြန်သွားတာသိလွယ်အခုလို့တယောက်ချင်းကိုကြည်ပြီးတော့နားလည်အောင်ရှင်းရတာအမှန်တခက်တယ်။ဒါပေမဲ့အဲ့လိုရှင်းရင်းနဲ့သဘောပေါက်သွားတဲ့ဉာဏ်ပွင့်သွားတဲ့မျက်နှာမြင်ရပြန်ရင်လေခေါ်တဲ့လူကဖေးပြောပြီးကျုပ်ကဘောပါလားအဲ့တော့အခုလည်းကြည်ပါစိတ်ကျမ်းမာရောကောင်းရလားယုံကြည်ကျမ်းမာစိတ်ဖြောင့်သွားပြန်စိတ်ကိုဘယ်လိုထားဖြောင့်ပြောင်ကောက်တဲ့စိတ်ကြီးမထားပါနဲ့ကိုကိုကိုနားမလဲသေးရင်နားမလဲသေးဘူးနားလဲရင်နားလဲပြီမလုံနိုင်ရင်မလုံနိုင်သေးဘူးလုံနိုင်ရင်လုံနိုင်တယ်ဖြောင်းပြောင်ရှင်းလိုက်အဲ့တော့စိတ်မဖြောင်းတဲ့ပုဂ္ဂိုလ်တွေကကိုကိုကိုပြန်ပြီးလိမ့်နေတာနဲ့ခီးမပေါက်ဘူးရှင်းလားကောင်းပြီအဲ့တော့ဒီဘက်မှာနံခန္ဓာဘာနှစ်ပါးလဲလေးပါအလိုလိုဖြစ်တယ်လားအချောင်းရှိလို့ဖြစ်တာကြောင်းပြတော့နံခန္ဓာ၄ပါးစီမနေ့ကပြောခဲ့တယ်အာယုံနဲ့ဘာသာမျက်စိနဲ့အစင်းနဲ့တိုက်ပါစိတ်ပေါ့မြင်စိတ်ပဲချိန်ပေါ့မျက်စိနဲ့အစင်းနဲ့တိုက်လို့မြင်စိတ်ပေါ်တဲ့အချောင်းသုံးချက်နော်အဲ့တော့စာလို့ပြောရင်တော့စကုံစပရိစ္ဆာရူပိစ္ဆာဥပိစ္ဆေစကုဝဉာဏတိဏံတေကတိဖတ်တော့ဒီလိုပြောတာခြံနေလိမ့်မယ်အဲ့တော့အချောင်းသုံးခုဆုံးမဆိုတော့မျက်စိလည်းရှိရမယ်အစင်းလည်းရှိရမယ်မြင်စိတ်လည်းရှိရမယ်မျက်စိအစင်းတိုက်လို့မြင်စိတ်ပေါ်မှမျက်စိတတ္တိကလည်းအောင်းတယ်အစင်းတတ္တိကလည်းအောင်းတယ်မြင်စိတ်မပေါ်သေးရင်မျက်စိလည်းမအောင်ဘူးအစင်းလည်းမအောင်သို့တော့အဲ့ဒီမျက်စိလေးကဘယ်ချိန်ပေါ်တာတော့အစင်းနဲ့တိုက်လို့မြင်စိတ်ပေါ်တဲ့အချိန်မှာမျက်စိပေါ်တာဒါပေမဲ့အဲ့ဒီမျက်စိကခင်ဗျားတို့တန်တန်မှာအစင်ထာဝရအမြဲအယံသင့်ရှိနေသလားမရှိပါဘူးခင်ဗျာငကိုကလေးရရင်စီစဉ်ကြံစီထားမှုရှိသလားမရှိပါဘူးဒါဖြင့်ငကိုရှိတာလားအကြောင်းဆုံးမပေါ်တာလားအကြောင်းဆုံးပါပါခင်ဗျာတေချာမှတ်မယ်နော်အခုခင်ဗျားတို့မှာဒွါရဘယ်နှပေါက်ရှိလဲ6ပေါက်ရှိတယ်လို့သာပြောနေတယ်အဲ့ဒွါရ6ပေါက်ကထာဝရရှိနေတာလားမဟုတ်ပါဘူးအမြဲတမ်းရှိနေတာလားမဟုတ်ဘူးအကြောင်းဆုံးတဲ့အချိန်ကလေးပဲတည်ငါပေါ်တာတေချာတေချာနှလုံးသွင်းမှာအရေးကြီးပါပြီနော်ဒီမျက်လုံးထာဝရရှိနေတဲ့မျက်လုံးလားအကြောင်းဆုံးမှပေါ်တဲ့မျက်လုံးလားဒါဖြင့်ငါမျက်လုံးလားမဟုတ်ပါဘူးသူ့မျက်လုံးလားမဟုတ်ပါဘူးငါဟန်လားမဟုတ်ပါဘူးမျက်လုံးပဲမှာခန္ဓာမှာရှိတယ်ဘယ်မှာရှိတယ်ဘယ်ချိန်ပေါ်တော့မျက်စိနဲ့ရှင်းနေတာမြင်စိတ်အဲ့ဒီပေါ်တဲ့အချိန်ကလေးပဲမျက်စိရှိတယ်မျက်စိကထာဝရရှိတဲ့တရားလားအကြောင်းဆုံးမှပေါ်တဲ့တရားလားဒါဖြင့်နာဟောထာဝရရှိသလားရှိပါဘူးအားလုံးကဖြစ်ပြီးရင်ဖြစ်ပါတယ်အဲ့တော့တကူးချင်းစိတ်ဖြာကြည့်လိုက်စမ်းဒီမျက်လုံးထဲမှာငါပါသလားပါပါဘုရားယောက်ျားမျက်လုံးပါပါပါလားမိန်းမမျက်လုံးပါပါဘုရားအဲ့တော့မျက်စိဆိုတာမလုံးတတ်ဘူးဘယ်ချိန်မြင်တာလို့အစင်းနဲ့တိုက်မြင်စိတ်ပေါ်တဲ့ပေါ်ပြီးတာနဲ့ရှိရောရှိရောအာယုန်တိုင်းစိတ်တိုင်းတွာရတိုင်းဟာဒီတိုင်းတော့အာယုန်တစ်ခုတည်းပြတ်တာလားတွာရောစိတ်ကောအရာအလုံးကတည်ငါလေးဖြစ်ဘယ်ချိန်ဖြစ်တော့သာဓုသာဓုကိခာဝိတရဏဝိတုဒ္ဓိဆိုတာအဲ့ဒါအကြောင်းအကျိုးကိုပိုင်ပိုင်နိုင်နိုင်သိသွားတာအရေးကြီးပါလေခဲတို့ခန္ဓာဟာကြည့်လိုက်တော့ဒီအတ္တဘောကြီးဟာထာဝရတည်ရှိနေတယ်လို့ထင်တာကိုယ်ကြည့်တယ်လေခန္ဓာကိုအကြည့်ကြီးပဲဒီခန္ဓာကိုအကြည့်တက်ကလေးပဲချိန်ပေါ်တော့ဘာအကြောင်းလဲထိတွေ့နော်ဒီထိလိုက်တဲ့နေရာလေးမှာထိချင်းအကြောင်းကြောင့်ဖတ်တာယရဏဓာတ်ကလေးမပေါ်ဘူးလားပေါ်ပါဘူးပေါ်လာတော့အဲ့ဒီဖတ်တာယရဏဓာတ်ကလေးပ
ေါ်တဲ့နေရာလေးပဲရုပ်ခန္ဓာပေါ်တာအဲ့ခန္ဓာပေါ်တဲ့နေရာလေးပဲအကြောင်းဆုံးလို့ပေါ်တယ်ပေါ်ပြီလားနဲ့ပြတ်သွားတယ်ဆိုတော့ဒီအတဘောကြီးတစ်ခုလုံးရှိနေတာလားအကြောင်းဆုံးတဲ့နေရာရှိတာလားအကြောင်းဆုံးတဲ့နေရာရှိတာဟုတ်အဲ့ဒီပေါ်နေတဲ့စိတ်ကလေးတွေဟာအလုံးလင်းမြန်တဲ့ယုတ်ကလက်ဖြစ်တဲ့မှာဂရေ9000စိတ်ကဂရေ3000မပြောဘူးလားအေးဒီပြောထားတဲ့အမတန်လင်းမြန်တဲ့အတွက်တို့ automatic မီးကလေးတွေတခုပြီးတခုတခုပြီးတခုတခုပြီးတခုတခါတဲ့လှည့်ပတ်နေတာဒီလိုဖြာွားလိုက်ဒီလိုပြန်သွင်းလာလိုက်အဲတခါတဲ့တခုစီတခုစီသွားလိုက်မျိုးစုံမမြင်အောင်လားမြင်ပါဘူးမြင်တော့အဲ့ဒီမီးတွေကသွားနေတာလားတစ်လုံးလင်းပြီးတစ်လုံးလင်းတာလားမွေးရရွေ့သွားတယ်လို့ရှိလားရှိပါဘူးပြောင်းသွားတယ်လို့ရောရှိပါဘူးအရှင်ဒီနားတယ်လင်းလိုက်မိတ်လိုက်လင်းလိုက်မိတ်လိုက်သူ့အလဲကြနဲ့သူလင်းမိတ်နေတော့အတွင်းကနေအပြင်ဖြာသွားသလိုအပြင်ကနေအတွင်းပြန်ဝင်လာတာလို့လို့တချောင်းချင်းသွားတာလို့လို့နောက်တစ်ခုစီပြန်ဝင်လာတာလို့လို့ဟာတယ်လို့လဲသွားတာလို့လို့စိတ်ထဲမှာအထင်ရောက်เสียအများကြီးမဖြစ်ဘူးလားဖြစ်ပါဘူးဒါပေမဲ့သူတကယ်လုပ်နေတာကလင်းလိုက်မိတ်လိုက်လင်းလိုက်မိတ်လိုက်သူလေကြသူပေါ်တဲ့နေရာသူနင်းနေတာမှန်ပါဗျာအခုလဲခင်ဗျားတို့ခန္ဓာကြီးကအလဲကြသူ့နေရာနဲ့သူဒသစဖြစ်လိုက်ပြက်လိုက်အစားထိုးလိုက်ဖြစ်လိုက်ပြက်လိုက်အစားထိုးလိုက်တွားနေတော့အစားထိုးတာမြန်နေတော့တကူလုံးလဲရှိနေတယ်ဒေါ်လာ6ပေါက်လဲရှိနေတယ်မှန်ပါเนาะဒါကြီးကအတ္တကြီးလို့ထင်နေတာမှန်ပါဗျာဗါတယ်ဗါတယ်ဗါတယ်အတ္တဆိုတာအဆိုင်ခဲအတ္တဒိဋ္ဌိမိစ္ဆာဒိဋ္ဌိเนาะအဲ့ခုနကတမာဒိဋ္ဌိဖြစ်ဖို့ဆိုတာသောတာပန်တည်ဖို့အတွက်ဒီခန္ဓာ၅ပါးပေါ်မှာအနေကရှင်ခေမကကိုယဟန်ကြီး60ကမေးလိုက်တယ်ဝေဒနာတွေမသက်တာဘူးရှိတာတွူးနေတယ်ဟုတ်ကဲ့လားအဲ့ငါဝေဒနာမသက်တာဘူးဆိုတော့ဒီခန္ဓာ၅ပါးပေါ်မှာငါငါဥစ္စာလို့များဆွဲယူသေးသလားမှန်ပါဗျမပြောလိုက်ဘူးလားပြောလိုက်တော့ရှင်ခေမကဘာဖြစ်လဲဒီခန္ဓာငါးပါးပေါ်မှာငါငါဥစ္စာလို့မဆွဲတော့ပါဘူးဆွဲเสียရောရှိလားမရှိဘူးသောတာပန်တည်ပြီးသားပုဂ္ဂိုလ်ကဒီခန္ဓာရဲ့အကြောင်းအကျိုးယုံနံဖြစ်ပျက်ကိုမြင်မမြင်မြင်သားပြီအဲ့တော့တို့တွေလည်းဦးဇင်းတို့တော်ကောင်းတို့ကလည်းသောတာပန်တည်ဖို့ဆိုရင်ဒီဘောဒီခန္ဓာပေါ်မှာဘယ်ခန္ဓာပေါ်မှာငါကိုငါဟာငါဥစ္စာလို့ဆွဲယူလို့မရဘူးအဲ့တော့အခုတမ္မတဏနဲ့သုံးသပ်ကြည့်ရုပ်ရှိမရှိရှိပါဘူးအမြဲတမ်းရှိတာလားမရှိပါဘူးဘယ်ရှင်ရှိတာ။ဩသာရုသာရုနာမရှိသလား။ရှိပါပါဗျာ။ဟမ်?ရှိပါပါဗျာ။နာမရှိဘူးလား?ရှိပါပါဗျာ။နာမမရှိဘူးလား?ရှိပါပါဗျာ။မလုံးနဲ့တော့မလုံးနဲ့တော့ခင်ဗျားတို့။ဟမ်?နာမရှိဘူးဆိုအကုန်လုံးဒီမှာကြောသူမနိုင်ဖြစ်သွားမယ်။နာရှိသလား?ရှိပါပါဗျာ။အမြဲရှိနေတာလား?ရှိပါဘူး။ဟုတ်ဘူးဒါဆင်ကျင်မှုကိုယ်စိတ်မေးနေတယ်ဆိုတာခင်ဗျားတို့ဆင်ကျင်ရမှာဒါပဲတော့ဒီတဲ့ထိုးပြီးဒီတဲ့တိုးပြီးဟောစရာမရှိဘူးအဲ့တော့နောက်ကအချိန်ချိန်တရားစခန်းနေဥဒ္ဓမေကလာမသိမချင်းပြန်တော်မမူမချင်းဖွင့်ရလိမ့်မယ်ဟောလေဦးမှာပဲဟောပါဟောဒါလေးပဲဟောမှာပဲဒီပြင်ဟောစရာမရှိဘူးတခါလာခန္ဓာ၅ပါးအာယတနာဓာတ်သစ္စာဘယ်ချိန်ပေါ်တော့အကြောင်းချင်းအကြောင်းကြီးညွှန်ရင်ပေါ်တယ်အကြောင်းဖြစ်ပြီးရင်အကျိုးပြတဲ့အကြောင်းဖြစ်ရင်အကျိုးဖြစ်တဲ့အကြောင်းချုပ်ရင်အကျိုးချုပ်တဲ့ဒါတွေကလွဲပြီးဟောစရာမရှိဘူးအဲ့တော့ခုခင်ဗျားတို့အချိန်ချင်းမေးနေတယ်ဆိုတာခန္ဓာရှိနေဉာဏ်သိအဲ့တော့ဦးသိမေးတာကိုဖြေရမှာလားခန္ဓာမေးတာကိုဖြေရမှာလားအေးခုဦးသိမေးနေတယ်ဆိုတော့ကိုယ်ခန္ဓာနဲ့တိုက်ဖြေအဲ့တော့ခန္ဓာကိုအာယုံပြုချင်တာခန္ဓာပေါ်မှာအလုံးထည့်ဒရက်နဲ့မရှိတော့အမြဲတမ်းဉာဏ်သိရှိနေတာလားမရှိဘူးအဉာဏ်သိအမြဲရှိနေတာမဟုတ်ဘူးအကြောင်းဖြစ်မှာအကြောင်းချုပ်ရင်အားလုံးကဖြစ်ပြီးရင်အဲ့တော့ဖြစ်ပြီးပြက်တာကိုဗာနဲ့မြင်ရအောင်မြင်ရပါဘူး။အဲ့ညာမိုးပေါ်ကြလားမဟုတ်ပါဘူး။တရားမဲလာထည့်ပေးပါလားမဟုတ်ပါဘူး။ဘုရားသခင်ကပေးပါလားမဟုတ်ပါဘူး။ဒါပေအလိုလိုဖြစ်တယ်လားမဟုတ်ပါဘူး။ညာဘယ်ရလား။ညာဘယ်ရလား။အေးဘယ်မှာရှိတာ။ခန္ဓာမှာညာကလည်းခန္ဓာတည်းရပဲ။အရှုကံလည်းခန္ဓာပဲတပါ။မဟုတ်ပါဘူး။အရှုညာကမဟုတ်ပါဘူး။ဒီနံခန္ဓာတွေမှာပဲဒီညံဖြစ်တာ။မှန်ပါဗျာ။ဒီကြောင်သိဖို့တော့လိုပြီနော်။မှန်ပါဗျာ။အဲ့တော့ညံညံဆိုတာသီးသမိုးဘောကနေဘုရားသခင်ဖြန့်ဆင်းပေးလိုက်တဲ့အရာလား။မှန်ပါဗျာ။ဟုတ်ပြီ။ဟောဒီနံခန္ဓာတွေမှာပဲဝေဒနာသိညာသင်္ခါရဝိညာဉ်ဆိုတဲ့ခန္ဓာ၄ခန္ဓာနံခန္ဓာ၄ပါးထဲမှာနော်ဝိပဿနာမရှိတဲ့ပုဂ္ဂိုလ်က
ဘာနဲ့ပေါင်းလုံးလို့မေးရင်ကိလေသာနဲ့ဒိဋ္ဌိဒိဋ္ဌာနုတရားဝိဇိကိစ္စဝိဇိကိစ္စစေတသိက်ဟင်သူပေါင်းနေတာအဝိဇ္ဇာလောဘဒေါသအရှိ ው လားအဲ့ဒီတန်ရောစင်နေခင်ဗျားတို့အနုတရားတွေခင်ဗျားတို့တဏ္ဍာမကိန်းနေတာအဝိဇ္ဇာနုတရားဒိဋ္ဌာနုတရားဝိဇိကိစ္စနုတရားမာနနုတရားပရိကနုတရားကာမရာဂနုတရားဘဝရာဂနုတရားအနုတရားတွေမရှိ ው လားအဲ့ဒီကိလေသာတတ္တရားခင်ဗျားတို့တဏ္ဍာမဒီစိတ်နဲ့အတူတွဲနေတာတွဲနေတော့ရှေ့ကပေါ်တဲ့စိတ်ကလေးကမြင်စိတ်ဟောဘသူရှင်နေတယ်ကိလေသာရှင်နေတယ်ရိုးလေးပဲနော်တို့ဟိုစိတ်တွေအကျေတင်ဒိဋ္ဌိကရတံမြုပ်ဒိဋ္ဌိကရဝိပယုတ်တွေပြောနေအရန်ကျေသွားလိမ့်မယ်အဲ့တော့အခုပုထုဇဉ်မှာဆိုတော့လောဘနဲ့ရှင်တဲ့စိတ်ကောင်ဖြစ်ဘူးလားဖြစ်ပါဘူးဒေါသနဲ့ရှင်တဲ့စိတ်ကောင်ဖြစ်ပါဘူးမောဟနဲ့ရှင်တဲ့စိတ်ကောင်အဲ့ဒီရှင်တဲ့လောက်ကိုဒိဋ္ဌိရောမရှင်ဘူးလားဟင်အခုခင်ဗျားတို့ကျွတ်တော့ပုထုဇဉ်ဖြစ်တဲ့အတွက်ဒိဋ္ဌိကရတံမြုပ်စိတ်တွေပဲဖြစ်နေဒိဋ္ဌိကရတံမြုပ်ဆိုရင်ညာနာဝိပယုတ်မှတ်ထားလိုက်ဒိဋ္ဌိရှင်နေဘာမရှိဘူးလို့ညာမရှိဘူးအခုခင်ဗျားတို့ညာနာတံမြုပ်စိတ်ကိုထူထောင်နိုင်အောင်လို့ခုလေ့ကျင့်နေတာအကြောင်းဖြစ်ရင်အကြောင်းချုပ်ရင်ဒီဘက်ညံအင်အားကောင်းအောင်လုပ်နေတယ်အဲ့တော့အင်အားကောင်းအောင်လုပ်လိုက်တော့ရှေ့ကပေါ်လာတဲ့ယုံနာဓမ္မသင်္ခါရတွေသင်္ခါရဆိုတာဖောက်ပြန်မှုပေါ်လာတယ်ဖောက်ပြန်မှုပေါ်လာနောက်ကညံနဲ့ကြည့်လိုက်ဘာတွေ့ပျက်စီးမှုတွေတွေ့ဖောက်ပြန်မှုရဲ့ပျက်စီးမှုပျက်စီးပြီဆိုတာနောက်ကညံနဲ့သိညာကဝင်ဖြစ်လိုက်တာလားပြက်သွားတာကိုသိတာလားပြက်နေတဲ့အချိန်မှာညာပေါ်လာလားပြက်ပြီးမှညာပေါ်လာရှေ့ကစိတ်တစိတ်ဖြစ်မှုပြက်မှုချုပ်မှုနော်ဒါအလုံးနားလည်အောင်ပြောရတာပြက်ပြီးဆိုချုပ်သွားတာပဲအဲ့ဖြစ်ချင်းပြက်ချင်းဖြစ်နေတဲ့ဖြစ်ပေါ်နေတဲ့ကာလမှာနောက်ကအရှုညာလာနိုင်သလားရှေ့စိတ်ကိစ္စမပြီးသေးရင်နောက်စိတ်ပေါ်လို့မရဘူးဟုတ်ပြီနော်အဲ့တော့တဏ္ဍန်တော်တို့ဝိပဿနာမရှုတဲ့အချိန်ဝိပဿနာဉာဏ်နေမလာတဲ့အချိန်မှာရှေ့စိတ်ပြီးရင်နောက်စိတ်လာမယ်နောက်စိတ်ကအစားထိုးမယ်ဒါပေမဲ့ရှေ့စိတ်တုန်းကလည်းဘာလွမ်းမိုးတဲ့စိတ်နောက်စိတ်လာပြန်တော့ကောကိလေသာလွမ်းမိုးနေတဲ့အတွက်ဖောက်ပြန်နေမှလဲပျက်စီးနေမှလဲကျင်တ်သလားအဲ့တော့ငကူကလည်းဒီစိတ်အစဉ်တန်းကဖြစ်လိုက်ပြက်လိုက်အစားထိုးလိုက်ဖြစ်လိုက်ရုပ်ရဏရေနော်ဒါမို့လို့ယုတ်ကဂရေ900စိတ်ကဂရေ3000ဆိုတော့စိတ်ကစိတ်ဖြစ်စဉ်ကပုံများနေပါဘာလို့ပုံများနေလဲဆိုတော့ဒီယုတ်ကအစင်းကလေးမျက်စိနဲ့တိုက်တယ်ဗာစိတ်ပေါ်မြင်စိတ်အဲ့တော့ဒီအမြင်စိတ်ကလေးပေါ်ပေးလိုက်တာဒီယုတ်ကပတ်မိုးပေးလိုက်တယ်အဲ့ဒီနောက်ကမှဓမ္မယုံတွေမြင်စိတ်နောက်ကနေပြီးတော့တွေးတော်မှုကြံစားမှုကြံစီမှုသုံးတတ်မှုလေ့လာမှုမကျေနပ်မှုမကျေနပ်မှုတွေဆက်မသွားဘူးလားကျေနပ်သလားအဲ့ဒါကြောင့်နန္ဓမကပို့ပြီးတော့များနေဒါကြောင့်လို့သာသနာပစ္စည်းမှာအရူပိနောဓမ္မရူပိနံဓမ္မနာကိဉ္စီကာလေသဟဇာတပစ္စိနပစ္စယောကိဉ္စီကာလေနသဟဇာတပစ္စိနပစ္စယောရူပိနောဓမ္မအရူပိနောဓမ္မနာဆိုတော့ရူပိနောယုတ်တရားရဲ့အရူပိနောယုတ်မဟုတ်သောနံဓမ္မတရားရဲ့အဲ့ဒီနံဓမ္မတရားနဲ့ယုတ်တရားတို့သည်ကိဉ္စီကာလေတခါတည်းတခါတလေကြတော့သဟဇာတပစ္စိနပစ္စယောသဟဇာတဖြစ်နေတခါတလေကြတော့ကိဉ္စီကာလေနသဟဇာတသဟဇာတမဖြစ်ဘူးလေပြေဘူးဆိုတာယုတ်ကတူတာဝန်ပြီးသွားပြီနာအစင်ကမများစွာဆက်ဖြစ်သွားတော့ယုတ်မပါတော့ရှင်းလိုက်သို့တော့မိတာတော့ဘယ်ပေါ်မိနေတာယုတ်ပေါ်ပဲမိနေတာပေါ့ဂျင်းနဲ့ပါတယ်နော်ကောင်းပြီအဲ့တော့စိတ်အစင်တိုင်းမှာတစ်ခုဖြည့်တစ်ခုပြည့်နောက်ကအစားမထိုးဘူးလားအစားထိုးတဲ့အခါမှာနောက်ကတတိပညာပါတဲ့စိတ်မဝင်ရင်နော်ဘယ်သူနဲ့ရှင်တဲ့စိတ်ပဲဝင်မယ်ကိလေသာရှင်တဲ့စိတ်ပဲဝင်ဖြစ်မှန်းလည်းမသိဘူးပြန်မှန်းလည်းမသိဘူးသင်္ခါရကိုလည်းမသိဘူးအနိစ္စကိုလည်းမသိဘူးအခုခင်ဗျားတို့ကျွတ်တို့ကမသိလိုက်မသိပါတာပဲသွားမလားသိအောင်လုပ်မှာသိအောင်လုပ်မှာဆိုတော့ရှေ့ကပေါ်သွားတဲ့စိတ်တိုင်းစိတ်တိုင်းကိုသတိပညာဦးစီးတဲ့စိတ်နဲ့ကြည့်တာ
ရှေ့စိတ်ကိုနောက်စိတ်နဲ့ရှုတာဝိပဿနာရှင်းသလားရေဘာတွေပါလဲရှေ့စိတ်ကိုနောက်စိတ်နဲ့ရှုတာအဲ့တော့ပြောသွားတဲ့အချိန်မှာကရှေ့စိတ်ရဲ့နောက်စိတ်ရဲ့အဲ့တော့နောက်စိတ်ပေါ်တဲ့အချိန်မှာရှေ့စိတ်ဒါပိုင်ပိုင်နိုင်နိုင်သိနေဖို့လိုတယ်နော်အနိစ္စအချက်ကိုမြင်ဖို့ဆိုရင်စိတ်နိယာမကိုသိနေရမယ်တစ်ချိန်မှာဘယ်နှစိတ်ပဲပေါ့ဒါကိုလည်းမမေ့ဖို့လိုသေးတယ်သို့တော့ခုသို့တော်လို့ဆိုလိုက်ရှုပ်တော့မှာဟုတ်ပဲဒါပေမဲ့လို့သို့တော်လို့လာရင်ရှုပ်ပြီနော်မရှုပ်လို့လည်းမရလို့ဦးဇင်းရှုပ်အောင်ပါသို့တော်လို့ပြောလိုက်တာကစိတ်တွေဟာခမားတို့ကြည်နိုင်အောင်တကွဲချင်းစောင့်ပြီးဖြစ်နေမှာလားသူ့အစဉ်တိုင်းသွားနေမှာသူ့အစဉ်တိုင်းသူ့အချိန်တိုင်းသူ့နေရာမှာအတိုင်းသွားနေမှာအဲ့ဒီခြေကမှတို့ကသတိပညာလေးကြားညက်ပြီးဝင်နိုင်အောင်တတ်ထိုးနေရတာဒါဘာလို့ပြောသလဲဝိပဿနာစရှုပြီဆိုတော့ရှုလိုက်တိုင်းဖြစ်ပျက်ကိုတမ်းမြင်မလားမမြင်ပါဘူးခင်ဗျာတမ်းသိမလားမသိပါဘူးခင်ဗျာဒါကြောင့်ဦးဇင်းကစူးစိုက်ကြည့်မှထိုးတွင်းမြင်ထိုးတွင်းမြင်မှပိုင်းခြားသိကဏ္ဍသုံးခုရှိတယ်အဲ့တော့ခုနကအော်တိုမက်တစ်မိကလေးတွေပဲပြန်ပြီးတော့နှလုံးသွင်းသမန်အပေါ်ရံမျက်လုံးနဲ့ကြည့်ရင်မိလေးတွေကဖြာထွက်သွားလိုက်ပြန်ဝင်လာလိုက်တစ်ခုစီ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 သွားလိုက်ပြန်ဆိုသူတုတ်ထားတဲ့အမျိုးအစားလောက် तू ကလှည့်ပြီးပြနေတော့အော်မိလေးလဲနေတယ်ဟမ်သမန်ကဆန်ကကြည့်တော့ပါလေမိလေးလဲတေချာကြကြနာနာထိုင်ကြည့်တော့မိလဲနေတာလားတစ်ခုပြီးတစ်ခုလင်းလိုက်မှိတ်လိုက်ဖြစ်နေတာလားတဏှာတဲ့တလုံးနဲ့ကြည့်တော့ဒီတလုံးနဲ့ပဲလင်းလိုက်မိတ်လိုက်ဖြစ်နေဟိုဘက်ကိုပို့လိုက်တယ်လည်းမဟုတ်ဒီဘက်ပို့လိုက်တယ်လည်းမဟုတ်ဘူးဟမ်အဲ့ဒီတိုင်းပဲအခုခန္ဓာကိုကြည့်လိုက်တော့တဏ္ဏသတိပညာအားနဲ့နေတဲ့အချိန်ကျတော့ဒလဆက်ဖြစ်ပြီးဒလဆက်ပြည့်နေတာဘယ်နေရာဖမ်းရမှန်းမသိဘူးငယ်နာမိလိုက်ရမှန်းလည်းမသိဘူးရှင်းသလားအဲ့ဒီအချိန်မှာမှထင်ရှားတဲ့အာယုံတစ်ခုကိုမိဖို့အတွက်တတိပဌာနဘာလို့ရလဲဆိုတော့နာယင်နာမန်တိအောက်ယင်ပူယင်ဆင်းရဲယင်ချမ်းသာယင်အဲ့ထင်ရှားတဲ့အာယုံတစ်ခုကိုဝေဒနာလဲအာယုံဖြစ်တင်ညာလဲအာယုံဖြစ်လာတော့မင်းနော်မနေ့ကဥပါဒံနဲ့ခန္ဓာ၅ပါးခန္ဓာ၅ပါးကအာယုံဥပါဒံကစိတ်ခန္ဓာ၅ပါးပေါ်မိဖြစ်တဲ့ဆွဲလန်းတဲ့စိတ်ရှင်းလားရှင်းပါပြီအခုလဲခင်ဗျားတို့ကရှုမှတ်เสียခန္ဓာကပြနေတာအာယုံဟုတ်ပြီနော်အဲ့ဒီအာယုံကိုနောက်ကသိတဲ့စိတ်အဲ့ဒီသိတဲ့စိတ်မှာဘာဦးစီးမလဲအဲညံတစ်လုံးနဲ့ပြောရင်ညံတကယ်ထဲထဲဝင်ပြောရင်သတိနဲ့ပညာသတိဝိရိယပညာဦးစီးနေတဲ့စိတ်အဲ့ဒါကိုဉာဏ်လို့ခေါ်တယ်ရှင်းလားဟဲ့ဒါဖြင့်သီးသန့်လာလားလားဒီစိတ်ပဲလားကိုယ်ကိုယ်တိုင်အသုံးပြုတဲ့စိတ်နဲ့အသုံးမပြုလိုက်တဲ့စိတ်ရှင်းလားဟဲ့ခန္ဓာအစဉ်တန်းကြီးသွားနေတာကအသုံးပြုတဲ့စိတ်လားအသုံးမပြုတဲ့စိတ်လားအသုံးမပြုတဲ့ခန္ဓာမသုံးလိုက်ရအောင်ခင်ဗျားတို့အချင်းဤဖြစ်သွားတယ်ဒါဝင်လို့ယောဇဝတ္တတံဇီဝေဒုတ်ပညောအတမဟိတောနော်ပညာလည်းမရှိတမာရီလည်းမရှိဘဲနဲ့အသက်တရားလုံးနေရတာနဲ့ဆိုင်ရင်သီလတမာရီပညာလေးနဲ့တရက်တမနဲ့နေရတာကညံ့တယ်ဆိုတော့ဟိုခန္ဓာတို့မသုံးလိုက်ရအောင်နော်ခန္ဓာနှိမ့်ဆက်တာတသက်ခံလိုက်ရတယ်အခုဝိပဿနာဉာဏ်နဲ့ကြည့်နေတဲ့ပုဂ္ဂိုလ်ကြတော့ဉာဏ်အမြင်ကတစ်ခုခုထင်ရှားလာပြီဆိုတိုင်းခင်ဗျားတို့ဒီအချင်းကြီးဖြစ်သွားတာလားအသုံးချလိုက်တာအဲကိုကိုကိုအခုမှတကယ်အမှန်သုံးတာတရားအလုံးလုံးနေတဲ့လူမှကိုကိုကိုအသုံးချတဲ့လူအသိဉာဏ်မပြည့်ရွာသေးရင်နိုင်ငံရေးသမားကလည်းသူကဒုက္ခနာကိုကြီးအသုံးချပြီးတော့နိုင်ငံကိုကယ်တင်နေတယ်နော်စီဝါရေးသမားကလည်းဒုက္ခနာကိုကြီးအသုံးချပြီးတော့ငွေတွေရအောင်ရှာနေတယ်ဆိုတော့သူတို့ကိုသူတို့တန်ဖိုးရှိတဲ့လူတွေလို့ထင်နေတာတကယ်တော့အဲ့ဒါတွေကလောကနေရာမှသဘာဝထဲမှဘာမှထူးဆန်းတဲ့ကိစ္စမဟုတ်ဘူးဘာမှမဆံပြဘူး
ခင်ဗျားတို့ခန္ဓာကိုတကယ်တန်ဖိုးရှိရှိအသုံးချခြင်းရေဒီတန်တရားလွတ်မြောက်ကြောင်းသုံးပါတာအတိပဲရှိတဲ့အသုံးချခြင်းမှန်တယ်ရှင်းလားရှင်းပါဘူးဟိုဟာတွေကတန်တရားတွေကတခဏတာလေးတွေအနိုင်ကျင့်သူဆိုတာလည်းရှိနေမှာပဲအနိုင်ကျင့်ခံဆိုတာလည်းရှိနေမှာဘာလို့ဆိုတော့ပြုခဲ့တဲ့အကြောင်းတရားတွေနဲ့အကျိုးတရားတွေဟင်သူ့အကြောင်းနဲ့သူ့အကျိုးဟင်ဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးတို့ကြတော့ဘုရားအလောင်းတော်ကြတော့အဲ့ဒီလုပ်တယ်မလုပ်တော့တိုင်းပြည်အုပ်ချုပ်မင်းလုပ်ရတယ်တိုင်းပြည်ကြီးပါဆွန့်ပစ်ခဲ့စီးတဲ့ဥစ္စာရှင်ဂရေ80ဂရေ160ချမ်းသာတယ်အကုန်ပြစ်ထားခဲ့ဒါနှစ်သာရမဟုတ်ဘူးဒါနဲ့ကယ်လို့မရဘူးဒါကယ်တင်ခြင်းမဟုတ်ဘူးကိုတော့မကယ်နိုင်ဘူးရှင်းလားတကယ်တန်လျာလွတ်မြောက်ကြောင်းကိုအာမထုတ်မချင်းဘသူမှကယ်လို့မရဘူးအလိုအကြောင်းတရားနဲ့အကျိုးတရားအကြောင်းရှိသမျှအကျိုးခံရမှာရှင်းမလားအဲ့တော့အခုလည်းခင်ဗျားတို့ကဘုသူကိုဘုသူကဲမှာလဲအတိပဲရှိတော့အလို့နော်အတိပဲရှိတော့အလို့ကိုတကယ် apply လုပ်နေအသုံးချတယ်ဒီယုတ်ဒီနံကိုရှင်းသလားအတိပဲရှိတော့အသုံးချခြင်းဒါကတခါတဲ့တန်တရားကလွတ်မြောက်သွားမှာနော်လွတ်မြောက်သွားတော့အခုခင်ဗျားတို့အားထုတ်နေတာဒီတကူစာကောင်းစားရေးလာဟုတ်တော့ခုဒီနေ့စုဝေးပြီးတော့ဘယ်နှရက်ရှိသွားပြီ3ရက်ရှင်းပါသီလာလည်းစောင့်ထိန်ထားတယ်တရားကိုလည်းတကယ်ကြိုးစားနေတယ်ဆိုရင်ခင်ဗျားတို့ကြိုးစားသလောက်ပထမအဦးဆုံးဟောဒီကြောင်းကြီးဆောက်လူထားတဲ့လူအားလုံးခင်ဗျားတို့တရားနှလုံးသွင်းနေတယ်ဒီထက်ကလာတဲ့စခန်းဝင်တွေကတယောက်ကလေးနှလုံးသွင်းမှအဲ့တယောက်နှလုံးသွင်းမှနဲ့အရိယာဇက်ဝင်နေတဲ့ပုဂ္ဂိုလ်အတုံးပြုလိုက်တဲ့အတွက်အရိယာကိုလှူလိုက်တဲ့ကုသိုလ်တွေတထွေးကြီးသူတို့ရသွားတယောက်ကလေးနှလုံးသွင်းမှန်နေအဲ့ဒီနှလုံးသွင်းမှန်တော့ဟိုးတမာဒီဝနတ်ကောင်းနတ်မြတ်တွေအရိယာနတ်တွေအကုန်လုံးကလည်းဝိုင်းရံပြီးတော့သူတော်ကောင်းဇက်ကပုဂ္ဂိုလ်မလို့စောင့်ရှောက်နေတဲ့အတွက်သူတော်ကောင်းတွေလွှမ်းမိုးလာတဲ့အတွက်ပဝန်းကျင်တစ်ခုလုံးငြိမ်းသွားတယ်အကျိုးတွေဒါဥစဉ်ကသဘောလောက်ပြောပြတာမရင်မတွက်နိုင်ဘူးအဲ့တော့တော်ကောင်းစိတ်ကလေးတစ်ချက်မွေးပြီးအားထုတ်နေတာဟာတလောကလုံးကိုညှိအေးစေတာနဲ့အတူတူပဲဒီနေ့ကဘာမပြတ်သေးတာခင်ဗျားတို့တော်ကောင်းတရားမကွယ်သေးလို့ဒီဆုတ်ကတ်ကြီးဟာဟိုအဆုံးဆုံးကိုသွားတော့မှတားဆူးနေပြီနော်ကဘာဖြက်လက်နဲ့တရားလည်းမျိုးစုံသူတို့မှအကြီးကျယ်ထုံကားနေပြီတယောက်ယောက်စိတ်ယူပေါက်လိုက်တာနဲ့သွားတော့မှရှင်းလားဒီကကဘာကြီးဟာနော်ဒီသာသနာရဲ့နောက်ဆုံးအချိန်ကိုရောက်နေပြီအဲ့တော့နောက်ဆုံးအချိန်မှာအခုခင်ဗျားတို့လူသားတွေအခုလို့စားလိုက်တောက်လိုက်အေးချမ်းချမ်းနေနိုင်သေးတာသာသနာမကွယ်သေးတဲ့တတိကြောင့်သာသနာဘာလို့မကွယ်သေးတာလဲသာသနာအတွက်သာသတိသာသနာနဲ့ကျွတ်တန်းဝင်မဲ့လူတွေရှိနေသေးလို့ဒါပြန်ဘသူအတွက်ကြံနေတာလဲအေးအဲ့ဒီခံယူချက်အရေးကြီးတာငါတရားမရသေးလို့သာသနာကြံနေသေးတာဒါတော့ငါမြန်မြန်တရားရအောင်လုပ်မဖြစ်ဘူးရှင်းမလားသဘောပေါက်ဘူးလားအဲ့တော့ချူမှတ်တဲ့နေရာမှာရှေ့စိတ်နောက်စိတ်ပြောပြီနော်အဲ့တော့ရှေ့စိတ်ကိုနောက်စိတ်နဲ့ရှူတာဝိပဿနာဖြစ်တဲ့အတွက်ခင်ဗျားတို့ကြို့တို့သည်ကြည်တိုင်းကြည်တိုင်းမှာအရှုခံတရားသည်ရှိတာတွေ့မလားမရှိတာတွေ့ဘာဖြစ်လို့ရောအရှုဉာဏ်တရားသည်နောက်မှလာရတဲ့အတွက်နော်အရှုခံမရှိမှဘယ်သူပေါ်လာတော့ရှိရဖြစ်တဲ့တရားလားနောက်ကဖြစ်တဲ့တရားသူပစ္စာဇာတပစ္စည်းဖြစ်နေတယ်နော်သူအမြဲတမ်းနောက်ကျနေတယ်မလို့နောက်မကြလို့လည်းမရဘူး तू အရှုညာအရှုညာနေပါဘူးရှုရမှာအရှုကံမပေါ်သေးပဲအရှုညာလာလို့မရဘူးလေဒီနဲ့တလားအဲ့တော့ညာလာရင်အရှုကံမရှိတော့ဘူးဒါမလို့ခုလက်ဖြောက်ပြီးတာနဲ့ခင်ဗျားတို့ကြည်တာဘယ်ဟာနောက်ကြအေးစီလက်ဖြောက်မှမတည်သေးပဲကြည်လို့မှမရပဲဟမ်မကြသေးပဲရှုလို့ရလားကြည့်ပြီးမရှိတော့ဘူးအတီးရနဲ့ကြည့်တာပဲက
ြည့်ကြည့်ခြင်းမဲရှိတော့ဒီကအတန်ဖြစ်တဲ့အချိန်လေးကြားလဲကြားပြီလားနဲ့ပြက်သွားပြီဆိုတော့တို့ကကြီးလိုက်တိုင်းကြီးလိုက်တိုင်းရှိတာတွေ့မလားမရှိတာတွေ့မရှိတာတွေ့ရင် तू ကလက္ခဏာလေးပဲပြတယ်ဗာလေးပြလက္ခဏာလေးပြတယ်ဆိုတာကဲခုနကြားတဲ့စိတ်ကလေးပေါ်ဘူးလားပေါ်ပါဘူးကြီးလိုက်တော့မရှိဘူးဗာမရှိတာကြားတဲ့စိတ်မရှိဘူးဗာမရှိတာကြားတာကြည့်ရင်ကြားတဲ့စိတ်မရှိမြင်တာကြည့်ရင်လောဘစိတ်ကြည့်ရင်လောဘစိတ်ရှိတာတွေ့မလားမရှိတာတွေ့မလားဒီကြံမှတ်ထားအောင်တော့ဒေါသစိတ်ဖြစ်ရင်တကယ်ဝိပဿနာဉာဏ်နဲ့သာကြည့်ရင်ရှိတာတွေ့မလားမရှိတာတွေ့မလားအဲ့တော့ဒီဒေါသကြီးတစ်ခါနဲ့စက်တိုင်းမမိနိုင်မငြိမ့်နိုင်ဖြစ်နေမဲ့စားဝိပဿနာဉာဏ်နဲ့သာအစားထိုးချလိုက်ရင်ဒီဒေါသလည်းဖြစ်ပြီးရင်ကျင်းတတ်လားအဲ့တော့ကြည့်လိုက်တိုင်းကြည့်လိုက်တိုင်းမရှိတာကြည့်တွေ့နေတော့မရှိတာကအနိစ္စနော်ကြည့်လိုက်တော့ရှိချင်းတွေ့လားမရှိချင်းတွေ့လားမရှိတာကလက္ခဏာနော်သိတာကဉာဏ်အနိစ္စလက္ခဏာဉာဏ်အနိစ္စလက္ခဏာကိုသိတော့ဉာဏ်ဒုက္ခလည်းဒီတိုင်းပဲဖြစ်ဖြစ်ပါသစ္စာဒုက္ခသစ္စာလို့ပြောတာရှိကြည့်တော့မရှိဘူးအဲ့တော့ဖြစ်ပြီးဖြစ်တာပါသစ္စာကြည့်လိုက်တော့လက္ခဏာဒုက္ခလက္ခဏာသိတာကဉာဏ်ဒုက္ခလက္ခဏာဉာဏ်ကဲအနတ္တလည်းဒီတိုင်းပဲခင်ဗျားတို့ကြိုးလို့ယုံနာခန္ဓာသည်အနတ္တလားအနတ္တလားအနတ္တကဲမြင်စိတ်လေးတစ်ခုပေါ်တယ်အတ္တလားအနတ္တလားအနတ္တအကြောင်းဖြစ်လို့ကျိုးဖြစ်တာအကြောင်းဆိုရင်ကြည့်လိုက်တဲ့မရှိတော့မရှိတာကလက္ခဏာသိတာကဉာဏ်အနတ္တလက္ခဏာဉာဏ်ဒီလိုမမြင်နိုင်ဘူးလားမြင်နိုင်ပါဘူးတော့အဲ့ဒီအနိစ္စလက္ခဏာလေးတွေမြင်ပါများလားယင်ကြည့်လိုက်တိုင်းမရှိဘူးမရှိဘူးမရှိဘူးမရှိတာကငကိုကလေးကမရှိတာလားရှိပြီးပါမရှိတာရှိရကမရှိဘူးအဲ့ရှိရကလည်းအမဲရှိနေတာလားအကြောင်းဆုံးမှပေါ်တာဟောဒါဖြင့်အမဲရှိတဲ့တရားလို့လဲပြောလို့မရဘူးအမဲရှိနေတယ်ဆိုအတ္တအဲ့အမြဲရှိနေတာလားအကြောင်းဆုံးမှပေါ်တာလားအကြောင်းဆုံးမှပေါ်တာသင်္ခါရတရားဘာတရားအဲ့တော့အကြောင်းဆုံးမှပေါ်တဲ့တရားစီပေါ်ပြီးတာ ਨੇ ဘာဖြစ်တော့ပြည့်သွားတာအနိစ္စနော်ပြည့်တတ်တဲ့သဘောရှိတာအနိစ္စကြည့်လိုက်တော့အဲ့ဒီအနိစ္စကြီးကတော့အတုံးလိုက်ခဲလိုက်မြင်တာလားမရှိတာပဲမြင်တာမရှိတာကလက္ခဏာသိတာကညာအဲ့ဒီလက္ခဏာလေးသိပါများလားပထမဖြစ်မှန်းသိတယ်ပြင်မှန်းသိတယ်အဲ့တော့သမ္မာသနာကသုံးသပ်လိုက်တယ်ရှိတယ်ယုတ်တရားနဲ့နန္တရားဘယ်ချိန်ပေါ်တော့အကြောင်းဆုံးတဲ့ချိန်ပေါ်တယ်ဒါသမ္မာသနာညာသမ္မာသနာညာနဲ့ကြည့်လိုက်တဲ့ခါကျတော့ဒီတရားလေးစီဖြစ်လဲဖြစ်တယ်ပြင်လဲပြက်တယ်ဖြစ်တတ်တဲ့သဘောလည်းရှိတယ်ပြက်တတ်တဲ့သဘောလည်းရှိတယ်သာဝရတည်တတ်နေတာလားအကြောင်းဆုံးမှဖြစ်တယ်လားအဲ့ခဲဒါဥရိယဝရညာဥရိယဖြစ်တတ်မှန်းလည်းသိတယ်ဝရပြက်တတ်မှန်းလည်းသိတယ်အဲ့ဒီကနေကြည့်လိုက်တော့ဥရဝေယဖြစ်တတ်ပြတတ်တဲ့သဘောကိုညံနေကြည့်တော့ကြည်တိုင်းကြည်တိုင်းအကောင်အထည်မိတာလားသဘောပဲမိတာလက္ခဏာကြီးတွေ့တယ်တွေ့တော့ရှိတာတွေ့လားမရှိတာတွေ့ပင်ကညာပါတယ်လေအပြည့်ကြည့်မြင်တယ်ဘာကြီးမြင်လဲဝိပဿနာညာအစ်စ်ဆိုရင်ဘာပဲမြင်လို့ရဲ့အဲ့ဒါရှိရယထာဘူရညာနော်ဟုတ်တိုင်းမှန်စွာသိတဲ့ညာဆိုတာဒီအပြည့်ကြည့်မြင်နေပြီဆိုရင်ခင်ဗျားတို့ရထဘူရညာပိုင်ပိုင်နေနေရတယ်ရှင်းသလားအဲ့တော့အပြည့်ကြည့်မြင်နေတော့အဲ့ဒီအပြည့်ထဲမှာပုဂ္ဂိုလ်တ attva ပါလားယောက်ျားမိတ်မပါသလားအမိတက်လို့မရဘူးအကြောင်းဖြစ်ရင်အကြောင်းဆုံးရင်ကြည့်လိုက်တော့လေမရှိတာပဲတွေ့တော့ပြည့်နေတယ်ပြည့်နေတယ်ပြည့်နေတယ်ဆိုတော့အပြည့်ကြည့်တွေ့တော့ဒီဘောမှာตายရခြင်းမရှိပါဘူးตายရเสียရောလို့သေးလားမမောเสียရောတောင်းတဆရာရောကြောင်းကြဆရာရောမလို့တော့အပြည့်ကြီးကြီးတော့ဘာမှမဟုတ်တဲ့ခန္ဓာအတိတ်မရှိတဲ့ခန္ဓာတန်ဖိုးမရှိတဲ့ခန္ဓာပါလားလို့သိတာတော့နိဗ္ဗိတာဟုတ်လားဖြစ်ပြဲမြင်ဖြစ်ပြဲမုံမုံပြီဆိုတော့မုံနဲ့ညံပေါ်လာပြီဆိုတော့ကိုကတမင်တက်တက်ဒီကောင်ကြီးမုံလိုက်တာလို့ဒေါသနဲ့မုံနေရမှာလားညံကပညာနဲ့မုံတာလားအဲ့ဒီမုန်းတာကျတော့ကိုယ်တိုင်လှုပ်ရလားညံကပြောတာလား
ဲ့ဒီတစ်ချက်ဦးဇင်းကဒီနေ့ရှင်းပြခြင်းလားเนาะဖြစ်ပြမြင်အောင်ကြည့်ရတာကိုအလို့ပြန်ပြောခင်ဗျားတို့လုပ်ရမယ်တာဝန်ကเนาะဖြစ်ပြရှုတာအောင်သင်ပေးရတာဆရာတာဝန်ဟုတ်ပြီเนาะဖြစ်ပြမြင်အောင်ရှုရတာကကိုတာဝန်မုန်းတာကဓမ္မတာဝန်ဆရာလည်းလုပ်မပေးနိုင်ဘူးကိုယ့်အကိုလုံးလို့လဲမရရှင်းလားအမုန်းရှူရမှာလားမုန်းအောင်ရှူရမှာမုန်းအောင်ကိုကလှုပ်เสียမကိုကမုန်းပါစေလို့တောင်းစုပြုနေเสียလဲဘယ်ချိန်မုန်းပါလဲလို့တွေးနေเสียလဲပြင်မာများရင်မုန်းလိုက်ပြင်မာမြန်မာများရင်မုန်းလိုက်မယ်ဘသူကမုန်းလာမြန်ကမုန်းလာဘယ်ကမုန်းလာလားအဲ့တော့ခမည်းတော်ကမုန်းတာဆိုရင်ဒေါသစိတ်နဲ့မုန်းတာနော်မှန်ပါပါဘုရားအဲ့တော့တချို့ကမုန်းလာတယ်ထပြေးခြင်းလောက်အောင်မုန်းတယ်ဒေါသပါနေတော့ပါလားအဲ့တော့သူတဘာဝလေးတိုင်းငကိုကလေးညံရင်ကျက်တဲ့စိတ်နဲ့သိထားရင်အကြောင်းဆုံးလို့ဖြစ်တယ်ဖြစ်ပြီးပြတ်တယ်ဖြစ်လဲဖြစ်တယ်ပြန်လဲပြတ်တယ်ကိုယ်သဘောကိုယ်ချိုင်နဲ့လုံနေတာလားသူ့လို့သူ့လုံနေတာအဲ့သူ့လုံလူလုံပြီးသူ့အဆူပြက်သွားတာကိုတို့ကထူးထူးခြားခြားလိုက်ပြီးတော့အမြင်ကနေစရာမုန်းနေစရာအကြောင်းမရှိဘူးတခါဒေါသနဲ့မမုန်းမိအောင်ပြောရတာနော်ဒေါသနဲ့မုန်းရမှာလားညံမုန်းမရမှာလားညံတာတမ်းမယုတ်ဥပိ္ပခာစိတ်နဲ့ဥပိ္ပခာဆိုတာဒီပုံမှာตายရခြင်းလည်းမဖြစ်ဘူးမตายရခြင်းလည်းမဖြစ်ဘူးချိန်နှံခြင်းလည်းမဖြစ်ဘူးမချိန်နှံခြင်းလည်းမဖြစ်ဘူးတကယ်အနှစ်သာရဟာဖြစ်ခြင်းနဲ့ပြက်ခြင်းတက်တက်ပဲရှိပါလားဆိုတော့သူ့ဘုံမှာတက်မဲ့မှုတာယာမှုတွေကွာသွားတယ်။ကွာသွားတော့သူ့ကိုဒီဖြစ်ပြီးပြက်တဲ့တရားဖြင့်တို့မှာဘာမှအလိုမရှိတော့ဘူး။နိဗ္ဗိဒညာညီးငွေလာပြီဆိုတော့မှညီးငွေမှုကိုညာငါပဲပြန်ခွာချလိုက်တယ်။ဟုတ်ပြီနော်။တေခါရုပ္ပခာညာဆိုတာဒီဘုံမှာတို့အတာယာစရာလည်းမရှိဘူး၊မေမောစရာလည်းမရှိသလိုတောင်းတစရာလည်းကြောင်းကြစရာလည်းမရှိတော့တကယ်တရားကဘာလဲဖြစ်တတ်တဲ့တရားနဲ့ပြတ်တတ်တဲ့တရားဖြစ်ချင်းနဲ့ပြချင်းမှတပါးဘာမှမရှိဘူးဆိုတော့အဲ့ဒီပုံမှာအဘိဇ္ဇာဆိုတဲ့တောင်းတမှုလည်းမရှိတော့ဗျာပါရဆိုတဲ့ကြောင်းကြမှုလည်းရှေ့ဘာဖြစ်ဦးမှာလဲနောက်ဘာဖြစ်ဦးမှာလဲလုံးစရာလို့သေးလားရှေ့ဘဝရှေ့တုန်းကအောင်ငါတို့ဘာဖြစ်ခဲ့တော့ဖြစ်ချင်းနဲ့ပြချင်းသိချလို့သိချလို့ရှေ့တုန်းကခန္ဓာမရှိဘူးလားခန္ဓာရှိရင်ခန္ဓာဖြစ်ပြီးတော့အခုရောဖြစ်ပြီးပြနေတယ်နောင်ရောအဲ့တော့နောင်မင်းတို့ပူခြင်းရဘူးတားဖို့သမီးဖို့ဆိုင်ဖို့မျိုးမှုမရဘူးပူခြင်းလို့သာပူနေတာတကယ်တော့အရာအလုံးကဖြစ်ပြီးရင်ဘာမှဆွဲကြိမ်ထားလို့မရဘူးနောင်အတွက်ပူစရာလဲမလိုတော့ဘူးဆိုအဲ့ဒီမှာခွာချလိုက်တော့မှမညာအဲ့တော့ရိုးရိုးလေးပြောဖြစ်ပြက်မြင်ဖြစ်ပြက်မုံဖြစ်ပြက်ဆုံးရင်တမက်တဖို့ရမယ်တမက်တဖို့ဆိုတော့သောတာပန်မတည်ဘူးလားမတည်ပါဘူးတည်သွားရင်ဒိဋ္ဌိဝိသိကိစ္စပြုတ်သွားပြီသီလပရပရမတာဟုတ်ပြီနော်ဒိဋ္ဌိရဲ့ဝိသိကိစ္စရဲ့သီလပရပရမတာရဲ့ပြုတ်သွားတော့ဝိဇ္ဇာအလင်းရောင်တက်ကြီးမပေါ်ဘူးလားပေါ်လာပြီအဝိဇ္ဇာလည်းပါသွားခဲ့ပြီပါစက်နှစ်နဲ့ပြောလို့တော့မရဘူးအဲတော့ကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးကိုတချို့ဇာတ်ပေတတ်တွေစောရကတက်ဖူတာရှိတယ်ဆရာတော်ဘုရားကြီးကအလွယ်သိအောင်လို့သောတာပန်တည်တော့အဝိဇ္ဇာတဏ္ဍလေးပုံပုံတစ်ပုံရော့တယ်တဂရကံတည်တော့နှစ်ပုံရော့တယ်အနာကံတည်တော့သုံးပုံရော့တယ်ရဟနာဖြစ်တော့လေးဘုံလုံးကုန်တယ်လို့အလွယ်သိအောင်လူဘိန်းတွေအတွက်သင်ပေးတယ်ဟုတ်ပြီနော်ဒါစောရကတက်ဖို့ညင်းဖို့အကြောင်းမရှိပါဘူးဘာလို့ဆိုသူစေတနာကိုမြင်နေတာဟုတ်နော်လူဘိန်းတွေအတွက်ကဒါပဲသိဟိုပညာတတ်တရားသာသောတာပန်တည်သွားရင်ဟာဒိဋ္ဌိဒိဋ္ဌာနုတယအကျွဲ့မဲ့တတ်လိုက်ပြီဝိသိကိစ္စနုတယအကျွဲ့မဲ့တတ်လိုက်ပြီဟောဘုမကကာမယာကနုတယဘဝယာကနုတယဆိုတော့ကာမယာကနုတယဆိုတော့ကာမဂုဏ်နဲ့ပတ်သက်လို့အပေရောက်စေတတ်တဲ့လွဲမတဲ့ကာမဂုဏ်ဒီပယ်လိုက်ပြီဟုတ်ပြီနော်သို့သောကာမယာကနုတယကိုအလုံးစုံပယ်နိုင်ရင်တော့မရှိသေးဘူးဒါသာသနာပေတတ်တွေပြောနေတာ
ဘယ်နုဒိယကိုပဲပြီးပြီဘယ်နုဒိယမပဲသေးဘူးဘယ်ကိလေသာပဲပြီးပြီဘယ်ကိလေသာမပဲသေးဘူးဘယ်တန်ရောစင်ပဲပြီးပြီဘယ်တန်ရောစင်မပဲသေးဘူးတွတ်ချက်မှုတွေဒါတွေကမြတ်စွာဘုရားရဲ့ဟောကြားထားတဲ့တရားတော်အတိုင်းเนาะအဘိဓမ္မာသဘောအရတွတ်ချက်ပြီးပညာရှိတွေပြောကြတယ်အဲ့တော့အခုတရားနာခံပရိသတ်ထဲမှာကအဲ့ဒီစာတတ်ပေတတ်နဲ့စာမတတ်ပေမတတ်ဘယ်တင်းကများအဲ့တော့စာမတတ်ပေမတတ်နားလည်အောင်ရှင်းပြလိုက်တာဗောတော့ပါလားတကယ်တော့ပြောကြဆိုစေဆိုရင်သောတာပန်တိတာနဲ့အဝိဇ္ဇာကအလွန်ပါပါဆေဘုံဘုံကိုးဘုံတော့လွတ်ထွက်သွားပြီတဘောတော့ပဲကြံတော့တာသောတာပန်မှာအရေးကြီးဆုံးပဲဒါကြောင့်မလို့အဝိဇ္ဇာပါသွားပြီဖြစ်တဲ့အတွက် तू ကရှေ့ဆက်မိုက်လက်တန်မဲလက်တန်တွေအကုန်ရပ်တန့်သွားပြီမိုက်မဲချင်းတွေကုန်သွားပြီကုန်သွားတော့သူ့မှာအပယ်လေးဘုံတော့ချုပ်ငိမ့်သွားပြီသူ့အတွက်ငရဲမီငိမ့်သွားပြီငရဲဘုံတိမ့်သွားပြီသမမမဟုတ်ပဲဗျသောတာပန်တတ္တိယသောတာပန်ဖြစ်ပြီဆိုတော့ကသောတာပန်ကသူဘယ်တော့မှနောက်ပြန်မဆုံးတော့ရှေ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 ့သာသွားတော့မှဖြစ်တဲ့အတွက်အဝိဇ္ဇာလည်းပါသွားပြီတဏ္ဏရောပါသွားပြီအလွန်ပါသွားပြီရှင်းတယ်နော်အဲ့တော့ဖြစ်ပြက်မြင်ဖြစ်ပြက်မုံဖြစ်ပြက်ဆုံးတစ်ချိန်မြင်တစ်ချိန်မုံတစ်ချိန်ဆုံးရင်မဖြစ်တော့သောတာပန်သောတာပန်ကနေသက္ကရာကံတက်ချင်တယ်ဖြစ်ပြက်မြင်အောင်ပြန်ကြည့်ရနော်သောတာပန်ဆိုတာကဖြစ်ပြက်မြင်မုံဆုံးဆုံးမှုထားပြီဆိုတဲ့အတွက်အဆုံးမဲ့ညံဖို့ညံမရဘူးလားရတာတော့ तू ကသောတာပတိဖို့သည်ဖို့သောသည်ဒီခန္ဓာနာယုတ်ချုပ်ငိမ့်ခြင်းနဲ့အတူကိလေသာသမှုရိယကိုတင်ထားတယ်နိဗ္ဗာန်ကိုမျက်မှောက်ပြုတယ်ဟော तू ကကိစ္စ၃ခုရွတ်ဆောင်ရွတ်ဆောင်တော့သောတာပန်သမားဝိပဿနာရှုရင်းနဲ့သူမြင်ဘူးထားတဲ့နိဗ္ဗာန်ချုပ်ငိမ့်ခြင်းနိဗ္ဗာန်ကိုဖြစ်ပြက်မြင်ဆုံးနိဗ္ဗာန်ဖြစ်ပြက်မြင်ဆုံးနိဗ္ဗာန်အဲ့ဒီမြင်ရဘူးတဲ့အာယုနိဗ္ဗာန်ကိုမြင်ရဘူးတဲ့အာယုပုံမှာပဲပြန်ပြီးတော့မှထပ်ခါထပ်ခါသူ့စိတ်ကလေးကဆင်ခြင်နေရင်ရှေ့မက်ကိုမတက်တော့ဘူးရှင်ခေမကတို့မေးကြဖြေကြတယ်ဆိုတာခင်ဗျားတို့ပြောလိုက်တော့လွယ်လွယ်လေးဒီအဆင့်ကိုသူကဘယ်ပေါ်မှာဆွဲနေသေးသလဲ။ဟိုကမေးလိုက်တယ်။ဘယ်ပေါ်မှာဆွဲယူခြင်းမရှိတော့ဘူး။ဒါဖြင့်ယဟန္တာလား။ဘယ်နဲ့ဖြေလိုက်တယ်ပါလဲ။ငါယဟန္တာတော့မဟုတ်ဘူး။ဟိုယဟန္တာမဟုတ်ဘူး။ဆိုတော့ယဟန္တာမဟုတ်သေးရင်သူ့မှာကိလေသာကုန်မလား။မကုန်သေးရင်သူ့ထိုက်တန်တဲ့အနုတ္တိယကိလေသာတွေရှိနေတယ်။အဲ့တော့မာနာနုတ္တိယဆိုတာမာနစေတသိက်တည်းဒိဋ္ဌိကတဝိပယုတ်စိတ်၄ပါးဒိဋ္ဌိမရှင်တဲ့စိတ်၄ပါးဒါပေမဲ့ဉာဏ်ရှင်သလားဆိုတော့မရှင်ဘူးမာနစေတသိက်ဘာစေတသိက်မာနစေတသိက်လေးကဒီငါကငါဒီခန္ဓာကိုယ်ကြီးဟာအနာဂံတည်ပြီးသားပုဂ္ဂိုလ်ကြီးတုဒ္ဓဝါဒငါးပုံမှာနေရဘဝရာကနုတ္တိယလေးရှိနေသေးတယ်ဒီငါးပါးအယုတ်ကံမကုံတွေမှာတတ်မှတ်တဲ့ကာမရာကနုတ္တိယတော့မရှိတော့အဲ့တော့ကာမကုံဆိုတော့တစ်ခုချင်းတစ်ခုချင်းအစင်ပေါ်မှာတတ်မှတ်မှုအသာပေါ်မှာတတ်မှတ်မှုအနံ့ပေါ်မှာတတ်မှတ်မှုဓာတ်တွေတူမရှိတော့နောက်ပရိကနုတ္တိယဆိုတဲ့ဒေါသလည်းမရှိတော့အဲ့တော့ဒေါသမရှိတော့တဲ့အတွက်သူသည်ယဟနာဖြစ်နေပြီလားဆိုတော့မဖြစ်သေးဘူးမဖြစ်သေးတဲ့အတွက်ဒီခန္ဓာနဲ့အတူတတ်မှတ်ခြင်းတာယာခြင်းဘဝရာကနုတ္တိယရှိနေသေးတယ်အဝိဇ္ဇာလည်းကြံနေသေးတယ်တဏှာလည်းကြံနေသေးတယ်ရှင်းသလားရေဒီတော့ဒီပေါ်မှာငါငါဥစ္စာလို့ပြောဆိုမှုတော့ရှိနေသေးတာပေါ့ပြောတာကတော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးလည်းပြောရတာပဲဟေးအာနန္ဒာငါသင်္ကန်းကြီးယူခဲ့သံသင်္ကန်းကြီးခေးกว่าလေးကောက်ကောက်ခေးမောလာပြီกว่าရေသောခါစံငါမောတယ်ဟမ်ငါရေစားတယ်ရေခါစံမြောက်လားပြောပေမဲ့မြတ်စွာဘုရားမှာရောနှောခြင်းရှိတယ်ဒါပေမဲ့ရှေခေမကကယဟန္တာမဖြစ်သေးတဲ့အတွက်အယောနောအေးတော့ပါလားအဲ့ဒီယောနောကင်းအောင်ဆိုတော့အခုပထမသောတာပန်တည်ရင်ဒိဋ္ဌိဝိသိကိစ္စသီလပရပါရမတ္တအဝိဇ္ဇာတဏသူကိလေသာတွေပါရှားသွားပြီဘာကြောင့်တော့သောတာပန်တတိမှာကအမတန်ထူးနေပြီနော်ပုရုဇဉ်နဲ့သောတာပန်အမတန်ကြွားပါတယ်ရှင်းသလားကြီးကောင်းပြီအဲ့ဒီမှာမှာနောက်တမဲ့နောက်တခုတက်ချင်နေဆိုရင်ဖြစ်ပြမြင်အောင်ကြည့်ခိုးအဆုံးကိုအာရုံမပြုတ်နဲ့ဖြစ်ပြမုန်းအောင်ပြန်ရှုမုန်းပြီးတော့မှဆုံးမယ်ဒုတိယအချိန်မုန်းပြီးဒုတိယအချိန်ဆုံးရင်တက္ကရာကံ
တခါတခါတင်းရင်ခုနငိမ့်ခဲ့ပြီးသားတတ်ခဲ့ပြီးသားဒိဋ္ဌိဝိဇိကိစ္စာအကျွေးမဲ့ပယ်သောမှုရဲ့ခုနကကာမရာဂနုတရတဲ့ကအနည်းငယ်ပါရှာလာသူကကိလေသာပါရုံတော့ဖယ်လုပ်ပင်းနေတဲ့သူတတ်ပလိုက်တဲ့ပယ်ပလိုက်တဲ့ကိလေသာမရှိဘူးအဲ့ဒီကနေမှသုံးခံမြင်မှုဆိုရင်ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးဒီလမ်းဆောင်အတိုင်းဒီလမ်းကြောင်းအတိုင်းပြန်တက်နိုင်မှနောက်တမဲ့နောက်တဖို့ရမယ်အဲ့လိုမတက်နိုင်ပဲနဲ့ဖြစ်ပြမြင်ဆုံးဖြစ်ပြမြင်ဆုံးဒီလိုပဲသွားပြီးညောရကိုသွားအာယုံပြုတ်နေရင်တချို့ကအဲ့ငြင်းမှုလေးနဲ့အာယုံပြုတ်မိသားရနေလိုက်တယ်တချို့ကြကြထိုင်နေတယ်เนาะမဲ့ညာဘုံညာခုနဖိုဇောတတ္တိလေးရနေတယ်ဆိုတချို့သောတာပန်တော်ကိုဖိုဝင်စားလို့ရတယ်လားရတယ်ပေါ့သူ့ဆွမ်းနဲ့သူ့သူ့ပြင်မှုပြီးသားကိုဟမ်အခုစပိန်မစိတတ်တဲ့လူစပိန်ပေးလိုက်တော့စပိန်ကြီးတွုံးဖို့တောင်လွယ်သလားမလွယ်ဘူးစီးတတ်သွားပြီဆိုတဲ့လူကြတော့ဟမ်ခက်ခက်ခဲခဲလုတ်เสียလို့သေးလားအစည်းတင်ခံစားမှာသူ့အတွက်လက်ကင်ငြိမ်အောင်ကိုမထိန်ရဘူးလားနင်းတတ်အောင်အမထုတ်ရဘူးလားအဲ့တော့နင်းမှုအထုတ်ရတာတခုလက်ကင်ငြိမ်မှုအထုတ်ရတာတခုမလဲအောင်ထိန်ရတာတခုဟင်ကိုလူဒီလူမတိုက်မိအောင်ကြောင်းကြဆက်ရတာကတခုအမတမခက်ဘူးလားလုပ်ငန်းတွေအများကြီးလို့သူ့မှာရှုပ်ထွေးနေတယ်စီးတတ်ပြီးတာပုဂ္ဂိုလ်ကစီးသွားရင်းနဲ့တိုက်ဆရာခိုက်ဆရာရောရှောင်သွားဘူးလားဆပင်းရောနင်းမသွားဘူးလားလက်ကင်ရောထိမ့်မသွားဘူးလားခန္ဓာကိုယ်မလဲအောင်ထိမ့်မသွားဘူးလားခက်သေးလားသူ့တခုချင်းလုံနေရသေးတယ်လို့မေးတော့မလိုတော့ဘူးရှင်းလားအဲ့တော့အခုစီးနေကြအတိုင်းစီးသွားတယ်ဆိုရင်သူကငကူအတိုင်းပဲတညာကမတက်တော့အဲ့တော့မှနောက်တစ်ဆင့်လက်လွတ်ပြီးစီးတတ်အောင်ဟင်တော်ပါရဲ့နော်တင်မလွဲထိုင်ပြီးစီးရအောင်တချောင်းနဲ့ပဲနင်းပြီးစီးအောင်မယ်နောက်ပြန်စီးပြအောင်မယ်ကွာဟောဒါကြတော့တစ်ဆင်းပြီးတစ်ဆင်းပြန်ပြီးတော့လေ့ကျင့်ယူရတယ်အဲ့ဒီတိုင်းပဲမဲ့ညာဘုံညာတစ်ခုပြီးတစ်ခုတက်တော့မယ်ဆိုတော့သူ့အဆင့်နဲ့သူကြာကြာနာနာပြန်အားထုတ်ရအားထုတ်ရတော့ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးသုံးချိန်မြင်သုံးကမုံသုံးကဆုံးရင်အနာကံအနာကံဆိုတော့ကာမရာဂနုတရပါတယ်လိုက်ရှင်းသလားကာမရာဂနုတရဆိုတာပရိကနုတရဒေါသနုတရလည်းပယ်ချလိုက်ပြီသို့သောသူ့မှာဘာကြံလဲဆိုဘဝရာဂနုတရကြံဟုတ်လားဘဝရာဂဆိုတော့ဘဝဆိုတော့ခန္ဓာဘယ်နှပါဒါဖြင့်ဒီ၅ပါးပေါ်မှာတတ်မဲ့ခြင်းမရှိရင်ဒီဘဝတန်ရောစဉ်ကြံပါမလားမကြံတော့ဒီဘဝဒီခန္ဓာနဲ့ပတ်သက်တဲ့တတ်မဲ့မှုတဏ္ဍာသူ့မှာရှိမရှိရှိနေသေးလို့ဟေးအရှင်ဖုရားအရှင်ဖုရားကငါငါဥစ္စာလို့မစွဲတော့ဘူးဆိုတော့ယဟန္တာလားဖုရားဆိုတော့ဗါတယ်တော့မဟုတ်ဘူးကွာသဘောပါသလားယဟန္တာတော့မဟုတ်မဖြေလိုက်ဘူးလားဖြေလိုက်ပြီတတ္တရချင်းယဟန္တာတော့မဟုတ်ဘူးတိုင်းမဲ့ပါတဲ့ငါရောင်ရောင်လေးတော့ခန္ဓာ၅ပါးပေါ်မှာငါရောင်ရောင်လေးတော့ကြံသေးတယ်ဒါပေမဲ့သူနောက်ကပြောလိုက်တာကငါလို့တော့ဆွဲမှတ်ယူခြင်းရှိတော့နှစ်ဆင့်တော့ပထမတစ်ဆင့်ကငါရောင်ရောင်လေးတော့ကြံသေးတယ်ဒါပေမဲ့ငါလို့ဆွဲမှတ်ယူခြင်းတော့မရှိတော့ကြည့်ပြန်သွားပြောကြည့်ဆိုတော့ဒါသကပြန်သွားပြီရန်ကြီး60တူသွားပြီးတော့ရှင်ဘုရားတို့ရှေခေမကကတော့ပြောလိုက်တယ်ဘုရားယဟန္တာတော့မဟုတ်ဘူးတဲ့ဟုတ်ပြီနော်ဒါပေမဲ့ဒီခန္ဓာပေါ်မှာငါရောင်ရောင်လေးတော့ရှိနေသေးတယ်ဒါပေမဲ့ငါလို့ဆွဲယူခြင်းတော့ရှိတော့ငါလို့ဆွဲယူတာဒိဋ္ဌိသူ့မှာဒိဋ္ဌိရှိသေးလားမရှိတော့ဘူးဒါပေမဲ့ငါရောင်ရောင်လေးရှိနေသေးတယ်ဆိုတော့ရန်ကြီး60ကဟာဒါဆိုရင်မေးစရာမကုန်သေးဘူးကွာဒါတကရသူကငါရောင်ရောင်ရှိတယ်ဆိုတာရုပ်ပေါ်မှာလားရုပ်မှတပါးဟုလားဝေဒနာပေါ်မှာလားဝေဒနာမှတပါးဟုလားသင်ညာပေါ်မှာလားသင်ညာမှတပါးဟုလားသင်္ခါရပေါ်မှာလားသင်္ခါရမှတပါးဟုလားဝိညာဉ်ပေါ်မှာလားဝိညာဉ်မှတပါးဟုလားဘယ်ပေါ်မှာငါရောင်ရောင်ရှိနေတာလဲဟုတ်လား
ပါတယ်ပါတယ်ခန္ဓာဘယ်နှပါးလားဒီ၅ပါးပေါ်မှာ၅ရောင်ရောင်လေးရှိသေးတယ်လို့မဖြစ်လိုက်ဘူးလားသို့တော့၅လို့ဆွေးယူခြင်းတော့ရှိတော့ဒါဖြင့်ရောင်ရောင်ဆိုတာရုပ်ပေါ်မှာဆွေးနေတာလားဝေဒနာပေါ်မှာလားသင်ညာပေါ်မှာလားသင်္ခါရပေါ်မှာလားဝိညာဉ်ပေါ်မှာလားနော်ဘယ်ပေါ်မှာရောင်ရောင်ဆွေးနေတာတော့အဲ့တော့ဒါသကအရှင်ဘုရားဘာလို့ ਆ တော့မိကြီးကိုဘယ်နှခေါက်လေးခေါက်နှစ်ယူဇနာလောက်ရှောက်ရတယ်နော်စားတယ်မှာအထက်ကရဆရာအဲ့ညတဲ့အတော်ပြန်လုံးမယ်ရှင်းလိုက်ဘာလုံးနေကြတာဘုရားနာနေတာဘာလုံးနေတာဘုရားကဖြေလိုက်တဲ့စကားတိုင်းကိုသူတို့ကနှလုံးသွင်းနေတာနောက်ဆုံးတော့ပထမငါးငါးဥစ္စာလို့ဆွဲယူခြင်းမရှိတော့မရှိတော့ဘူးငါးငါးဥစ္စာလို့ဆွဲယူစရာမရှိဘူးတဲ့ဆိုနှလုံးသွင်းနေရင်တည်းသူ့ကိုမိကုန်းတစ်ခုမိခန်းလိုက်တယ်နော်အဲ့ဒီမိကုန်းမိခန်းလိုက်တဲ့အချိန်သူတို့ကနှလုံးသွင်းနေပြီနှလုံးသွင်းနေတော့သူတို့ကသောတာပန်ဖြစ်ထိုက်တဲ့သောတာပန်ဖြစ်နိုင်တဲ့အင်္ဂါရတဲ့ဉာဏ်ရင့်ကျက်မှုတွေရလာပြီသဘောပါလားအဲ့တော့အဖြေတစ်ခုရလိုက်ဉာဏ်စီတစ်ခုတက်လိုက်ပြန်ပြောကိုခင်ဗျားတို့ကဒါတောက်လျှောက်နာနေရလို့နော်ခုပုဂ္ဂိုလ်တွေကနာရတယ်ပြီးမေးတယ်လို့သွားမေးတယ်လို့ဆောက်ရတယ်နဂါဝုမသွားတကါဝုပြန်တကါဝုကိုကအဖြေဦးသေးလာရောက်မယ်ဂျင်းရသလားအဲ့တော့ပထမမေးခွန်းကပါလေအရှင်ဘုရားသက်သာသလားနေကောင်းရလားမသက်သာဘူးနေမကောင်းဘူးမဖြေဘူးလားဖြေလိုက်တော့မသက်သာဘူးနေမကောင်းဘူးလို့ဖြေတာခန္ဓာပေါ်မှာဆွဲလန်းနေတဲ့စိတ်ရှိနေတဲ့ပုံစံဖြစ်နေနော်သူတို့ကြားဘူးထားတာကရှင်ခေမကသည်တရားဟောအမတန်ကောင်းတဲ့အရိယာပုဂ္ဂိုလ်။ဘာပုဂ္ဂိုလ်။အရိယာပုဂ္ဂိုလ်အရိယာဖြစ်နေပြီးအရိယာတရားတွေကိုဟောတတ်တဲ့လူတကာတွေကိုကြွအောင်လို့အောင်နော်အမြင်မှန်ရအောင်ပြောတတ်ဟောတတ်တဲ့နေရာမှာအလွန်ထက်မြက်တယ်ဆိုလို့ဂရင်းကြလို့သူတို့တရားနာခြင်းလို့မေးလိုက်တယ်။မေးလိုက်တော့မသက်သာဘူး။နော်မကောင်းသေးဘူး။ဆိုတော့ဒီကနာဝမှာငါ့ကုံငါဟာငါ့ဥစ္စာလို့ဆွဲလန်းမှုများရှိနေသေးသလား။ပြန်မေးလိုက်သူတို့ကြာဘူးနာဝနဲ့ဆိုတော့ဟိုကငါငါဥစ္စာလို့ဆွဲလန်းခြင်းမရှိတော့ဘူးဆိုတော့မရှိအောင်လုပ်ကြဒါသူတို့ရဲ့မက်သတ်ငါငါဥစ္စာမရှိအောင်လုပ်ရမယ်ဟိုကဆရာတင်လိုက်တယ်လို့သူတို့ခံယူလိုက်တယ်ဖြစ်သလားရဲ့မရှိအောင်လုပ်လိုက်တော့တကယ်ရှိတာခန္ဓာဘယ်နှပါခန္ဓာငါးပါးဘယ်အချိန်ဖြစ်တယ်မမေးနဲ့တော့ဘယ်အချိန်ဖြစ်တော့ရုပ်ရောနာရောအကြောင်းဆုံးမှဖြစ်တယ်ဒါကြောင့်ဣတိဣမသမိန်သတိဣဒံဟောတိအင်းဘီအစ်မသမိန်အကြောင်းတရားသည်ရှိသည်ရှိဖြစ်တော်အကျိုးတရားသည်ရှိတော်၏ဣတိအိမသမိန်အတတိဣရဏဟောတိအကြောင်းတရားမရှိတော်ရင်အကျိုးတရားမရှိဘူးအိမသုတ်ပါရသာဣဒံဥပ္ပစတိအကြောင်းဖြစ်ရင်အိမသနိရောဓာဣဒံနိရောဓတိအကြောင်းချုပ်ရင်အကြောင်းရှိရင်အကြောင်းဖြစ်ရင်အကြောင်းချုပ်ရင်အကြောင်းမရှိရင်နှလုံးသွင်းတာအောင်ကြိုးစားအဲ့ဒါခင်ဗျားတို့ဘဝနေနီးပဲတော့ပါလားကို့မှာဘာလုပ်လို့အဆင်ပြေဘူးဘာဖြစ်လို့အကြောင်းမရှိလို့အကျိုးမရှိဘူးပြီးလဲစရာအကြောင်းမှမရှိဘူးဟမ်သူတို့ကဘာလုပ်လို့ပြီးလဲနေအကြောင်းရှိလို့ကျင်းရသလားအကြောင်းဖြစ်ရင်အကြောင်းချုပ်ရင်ဖြစ်လည်းဖြစ်တယ်ဘာသစ္စာဒုက္ခသစ္စာမှတပါရှားမရှိဘူးအဲ့တော့ငါလည်းမရှိငါဥစ္စာလည်းမရှိအဲ့တော့ငါငါဥစ္စာလို့ယူဆခြင်းမရှိတော့ဒါဖြင့်ငါငါဥစ္စာလို့ယူဆဖို့မရှိဘူးဆိုတော့သင်ရပါလေယဟန္တာလားယဟန္တာလို့ဖြည့်သလားယဟန္တာတော့မဟုတ်ဘူးနော်ဒီခန္ဓာ၅ပါးအပေါ်မှာငါရောင်ရောင်လေးတော့ရှိသေးတယ်ဒါပေမဲ့ငါလို့ဆွဲယူခြင်းတော့မရှိတော့ဘူးဆိုတော့ तू ကသောတာပန်တည်ပြီးသားလို့မသိရဘူးလားသိရပြီ तू ဒီအရိယစခန်းကိုတက်လန်းပြီဒါပေမဲ့ तू မှာငါရောင်ရောင်ကြံနေတယ်ဆိုတော့ဘယ်အဆင့်နဲ့ကြံနေတာလဲတက္ကရာကလားအနာကလားသဘောပါသလားအဲ့ဒါသိဖို့အတွက်ယဟန်ကြီးတွေကဒါဖြင့်ငါရောင်ရောင်ကြံနေဆိုတာရုပ်ပေါ်မှာလားရုပ်မှတပါလားဝေဒနာမှာလားဝေဒနာမှတပါလားသင်ညာမာလာသင်ညာမာတပါလားသင်္ခါရမာလာသင်္ခါရမာတပါလားဝိညာဉ်မာလာဝိညာဉ်မာတပါလားဘယ်ခန္ဓာပေါ်မှာဘယ်အပေါ်မှာငါငါဥစ္စာလို့ဆွဲနေသေးတာလဲသွားမေးကြည့်နောက်တစ်ခေါက်ပြန်သွားဟုတ်ပြီနော်
နောက်ထပ်ဒယုဒနာတကဘုခကြီးသွားလိုက်ပြီးတော့တော်တော်တော့ဘယ်သူလဲဒါသကပါဗျာဝင်ခဲ့မှန်ပါဗျာဒါသကဧမေးလာပြန်ပြီလားလာပြန်ပြီဗျာအရှင်ဗျာဘာတွေပေးလိုက်ပြန်တော့မင်းရဟန်းကြီးတွေကအရှင်ဗျာကပြေးလိုက်တာငါငါဥစ္စာလို့ဆွဲလမ်းမှုမရှိဘူးယဟန္တာတော့မဟုတ်ဘူးဒါပေမဲ့ငါရောင်ရောင်လေးတော့ကြံနေသေးတယ်ခန္ဓာ၅ပါးအပေါ်မှာငါရောင်ရောင်လို့ကြံနေတယ်ဒီချမ်းမနော်ပါတယ်လေခန္ဓာ၅ပါးအပေါ်မှာငါရောင်ရောင်လို့ကြံနေတယ်ဟုတ်ပြီနော်သို့တော့ငါလို့ဆွဲယူခြင်းတော့မရှိတော့ဘူးလို့ပြောလိုက်တော့အရှင်ဗျာရူပခန္ဓာဆိုတဲ့ယုတ်တရားအပေါ်မှာငါငါဥစ္စာလို့ဆွဲနေသေးတာလားဒါမှမဟုတ်ယုံမှတပားကိုဆွဲတာတောင်းဝဲယူခဲ့ကွာပါလေငါတောင်းဝဲရှာသားဆိုပြီးတော့တောင်းဝဲယူလူမမာကြီးထပြီဟုတ်ပြီနော်ရှေခင်မကကျမရင်မကောင်းဘူးမကောင်းတော့မကောင်းတဲ့ထဲကငါလည်းမတတ်နိုင်တော့ဘူးတဲ့မင်းလည်းပင်ပန်းလို့နဲ့ဒါကိုဒီတိုင်းဖြေပေးလို့လည်းပြီးမှာမဟုတ်ဘူးတော်ပါလားအဲ့ဒါကိုတီတီကြကြဖြေပြီးတော့သူတို့လည်းတရားနာရအောင်ငါလည်းနှလုံးသွင်းရအောင်လာကွာဒါသကတောင်းဝဲယူခဲ့ဆိုပြီးတော့လူမမာကိုယ်တိုင်ပြေးသွားမလို့အေးအဲ့တော့သူနေတဲ့ဇီတော်ကျောင်းကနေဟိုးပါလေဂေါတံဘီဘီဂေါသီတယုံကျောင်းကယဟန်ကြီး60ရှိရကိုကြွမဗျာအဲ့တော့လူမမာခြေလန်းနေဆိုတော့နဲ့ပြန်ကြမှာဆက်ကြလို့သဘောပါလားကဲဒါဖြင့်အားလုံးအရှိခံတာဘယ်နှပါမြဲသလားမမြဲဘူးလားမမြဲပါအားလုံးကဖြစ်ပြီးရင်ကဲဖြစ်ပြီးပြတ်တာပါသစ္စာသိတဲ့ဉာဏ်ကသိတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကအေးကဲသစ္စာလေးချက်တပြိုင်တည်းကိုက်မှသာလျင်တန်တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေးမလျော့မပေါ်ဆသောသတိမလျှော့သောဇွေလုံးလာဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရာကျွတ်လွတ်နိုင်ရေးကြိုးစားပေးကြပါလို့လေးစားစွာနဲ့တိုက်တွန်းရင်းနဲ့နားကြစို့အားလုံး15မိနစ်နောက်ဒီနေ့9နာရီတော့ကျော်တော့ပါပြီသို့တော့အားထုတ်ကြပါအောင်လို့ဟုတ်လားကဲ15မိနစ်ရိယာဘုံပြင်မှာတင်မလင်းခွေထိုင်တိုင်းဒုဒုတ်ထိုင်တိုင်းနှစ်သက်သလိုထိုင်သို့သောခါမမထာကောင်းမမထာလက်ဖွားနှစ်ဖက်ရှက်လက်မထိတ်ချင်းထိတာရိယာဘုံစိတ်တိုင်းကြရင်မျက်လွှာလေးချနာသီးဆုံးကိုသတိကလေးလေးဖြည်းဖြည်းမှန်မှန်ရှုမယ်ဖြည်းဖြည်းမှန်မှန်ပြန်ထုတ်မယ်ဝါဝါရှုမယ်ဝါဝါထုတ်မယ်စိတ်မပြတ်လွှင့်ပါစေနဲ့အတူယူပါစေနဲ့ပြန်ပြစ်စီမှုမှတပါ
样过过过完的，那个休息期。将来咱们家门的，家屋里的这苦与苦，要吃苦，要死。但别等他了，没事。但别一路上刚等他了，他将将吃过来，就这样慢慢的，没事，别不心疼。这样今年也不得了，这样哎你教教我们这个就这样有些西装啊卡卡拉来也比皮皮的多的卡卡拉来今年也今年皮都让我们哭阿祖你家的回报的今年后面那个后面那个第一今年看上来就看上来就闭眼闭眼，骂他来就骂他来就闭眼闭眼。这里跑偏不离，这习惯了闭眼闭眼，这个尾巴在那闭眼里有多高？这个 theory 理论的 practical 论对，那苦心啊，这个为啥呢？是人呐，为啥个 theory 是人呐 practical？为啥啊地他们要不要我落地谁要妈妈要落地家务拿我洗落地怕哭怕哭落地这里地都让我落地这里地有 let you pray again 干你一个进来好就这样吧我变为这个我对于这个所以我们不是也看见这个人你咋了我是的你给我来看一看看地站这个是的你给我来地没得看的书包他的爸妈的媳妇我将从那看个人看那片片必然的片必必经的别的你要嘛要切底边，切中间是吧？切它这个呢，底面这个呢，边的这个呢，那个手阿片，那你要嘛，那你要嘛你干嘛？因为那里切切底尖边切的，那种里面的阿厚的，多你那切的多呢，多少个？这大量面积量，地大量面积量，这大量面积量。啊，后面没多少，没多少。你呀嘛，没啥呀。谁是包你的钱？老师嘛，包钱呀。谁是天干的？包官不了，人家也都快吃了的呀嘛呀。听到？是的，地是满地，别的地别满地，地呢地满地，哎，别的了，没有了，我没得了，是的了没有，地了了没有，别的了没有，是的地地了地，别的地有几米有不起，哎，别的，哎，别满地的，啊，地年别年的，那我得修了。修的时候，下回起来的，力量起来的，增大起来的。谁的谁过来，那我起来，是。哎，那我说什么？西南对不啦？西南对不啦？没有，西湖偏了偏。这边都弄了多嘛？西不西几边？都偏不上南边送的。这个西南南西南不近，西南也西南的路比，西南也西南不路比，大偏。哎呦，西南的天年哪里属于我？都往路尾巴在那边伢的，都往单单给那。尾巴在那边伢，眼见了嘛，没边伢，不边伢，就断了。哎呦，没见不见伢也，没也算得的，没地方弄得的，地里哪弄得的？
ံသစ္စာကြီးကိုလည်းပိုင်းခြားသိလိုက်တယ်။သုံးသစ္စာသစ္စာဒုက္ခကိုဒုက္ခသစ္စာပဲလို့ပိုင်းခြားသိလိုက်တယ်။ဒုက္ခအဆုံးကိုလည်းမျက်မှောက်ပြုလိုက်တယ်။ကိလေသာကိုလည်းပယ်ပွားခြားတယ်။မရှိနေတဲ့အချိန်မှာတော့ဘာကိလေသာမှရှိဘူး။တော့မက်ဖို့ပြီးတော့ပစ္စတနာဉာဏ်ပြန်ဝင်လာတဲ့အချိန်မှာတော့အပိတိုင်ငြိမ်းသွားတဲ့ကိလေသာနဲ့မငြိမ်းသေးတဲ့ကိလေသာဆိုပြီးနောက်ပိုင်းပြန်ထွက်လာ။ငါဘယ်ကိလေသာတော့အပ်ခဲ့ပြီ။ဖေရှားခဲ့ပြီ။ဘယ်ကိလေသာချန်နေပြီ။ပစ္စတနာ။တရားပါလေဆိုမိဘကြီးဘုရေခွက်ခံပြီးလောင်းချာ။ဩမနေရှေနေမြည်ပြီးတော့ရုတ်ထည့်တော့မင်းထောင်ဒီလိုဒီကိုခဏလေးတော့ပြောင်းပူလေးပြန်လေးတွန့်ထွက်ပြီးတော့ရေကောင်းကောင်းထိလိုက်တဲ့နေရာကလုံးဝမင်းနေပြီးတော့ကောင်းကောင်းမထိလိုက်တဲ့နေရာအရင်တက်လေးပြန်ပေါ်လာဒီလိုအဲ့တော့တော်တော်ကောင်းကိုစဉ်းစားတော့သူတော်ကောင်းတို့ဦးဇင်းတို့တသံတရားလုံးပေါင်းဖော်ခဲ့တဲ့ခန္ဓာလေးကတန်ရောစင်ဒီသဘုဒ္ဓယတန်ရောစင်ဒီကိလေသာတွေအနုတ္တယကိလေသာတွေလေးမဲ့လေးပို့ဆိုတဲ့လေးချိန်တိုက်တိုက်ငြိမ့်မှတတ်မှအပိတိုက်ချုပ်ငြိမ့်နေတာဖြစ်ပါတယ်တခြင်းချင်းရင်ကိလေသာတဘောသိနေပေါ့ဒီလိုပဲဆိုချင်ပါသေးသူမဲ့သံပကအရာမဲ့နဲ့ထိုက်တန်တဲ့ကိလေသာသိစီသိစီပြီးသွားလိုက်တာလေးမဲ့လေးပုံကြတော့ကိလေသာအလုံးချုပ်ငြိမ်ကျုပ်သိပါအဲ့တော့ကိလေသာဆိုတဲ့မျိုးကလည်းတဘုံချမ်းချမ်းတော့ပူပါတဘုံကျန်ကျန်တော့ဆင်းရဲပါလေ။ဒါကိုမစင်ဘုံကြီးတွေနဲ့ဥပမာပေးခဲ့ကြပါလေ။ထောက်ထားဆရာကြီး။မစင်ဘုံကြီးလေးဘုံရှိတယ်။မင်းတို့ကတော့ဘုံရှင်းတယ်။သုံးဘုံရှင်းပြီးတဘုံနဲ့ချက်သားလဲမစင်ရဲ့တတ္တိယညစ်ပတ်ခြင်း၊နန်းစော်ခြင်း၊ပေရည်ခြင်း၊လောက်ရှက်ခြင်း၊ဒုက္ခဘုံရောက်တော့မှာဟုတ်ဘူးလေအစင်နဲ့နေနန်းနေဥမှာမစင်နေပေးချမ်းနေဥမှာမစင်ကြောက်အနောက်ရှက်ဖြစ်နေဥမှာမရှင်းအစင်ကြောက်ဆင်းရဲနေဥမှာဒါကြောင့်ကိလေသာဆိုတာအနေငယ်မြတ်ချမ်းထားကောင်းတဲ့အရာပါမင်းတို့အချိန်မရွေးနှိမ့်ဆက်ပါလိမ့်အချိန်မရွေးပူလောင်စေပါလိမ့်ဒါကြောင့်အနာဂံဝင်ဒီတဲ့ဆိုကမြတ်နဲ့တင့်တယုံမြတ်မနေရစိတ်ချမြေလည်းမနေနဲ့အင်္ဂုတ္တရနိကေအင်္ဂုတ္ထုပါဠိတော်ဒီမှာအနာဂံတိပီဆိုပြီးတော့ဆက်လက်ပွားများအမထုတ်ပင်းနဲ့အနာဂံနဲ့တင့်တိန်နေတဲ့လူကလူမိုက်ပဲမြတ်စွာဘုရားကဒီလိုပြောပါတယ်အနာဂံကြောင့်ဆက်အမထုတ်လူမိုက်လို့ဆိုရင်ကျုပ်တို့အများတို့ပုထုဇဉ်အားလုံးကြားပါလိမ့်။အဲကြောင့်တတိအဲလိုပါလိမ့်မယ်။ခန္ဓာအရှိသဘောနဲ့ဉာဏ်အသိစောကြောနိုင်ကြိုးစားပါလိမ့
တေတာဝါရေလုံးပြောချင်တယ်မြချခင်ချိန်တွေးမှာတရားချပါတရားချတဲ့အခါမှာတရားချခြင်းနဲ့စိတ်ကလေးကနာလျာတရားချတဲ့ပြောတရားယုံ nant တစ်ခုကိုမြတ်တစ်ခုနဲ့ဆင်ခြင်ပြီးတော့တရားချပါပါအလုံးတရားချပါပါဘာလို့တရားချပါယောဂိညာအလုံးတရားချပြီးနောက်မိမိတို့ဖြစ်ချင်းစီမှုနေတဲ့ဒါနသီလဘာဝနာကောင်းမှုကုသိုလ်အသီးတို့အားဖြင့်ပြုပြီးတော့သတ္တမမိဆက်ရောက်နေကြလို့များဆန္ဒမျိုးသားမိဆက်ရောက်နေကြလို့အပေါင်းတို့ဝိဒုက္ခအန္တရာယ်ပြည့်စုံမှပြီးပြီးဆုံးရပြပါစေသောကရုဏာရှိရှိပြည့်တစ္ဆာပြုကြပါစေ။ဘဝသောကံအစီဘုံတော်Yeah.
Oh.